给啥人呢？设备了吗？啊，保险这股怎么杀了？你晓得吗？这股子被啊，都给哎，主要这个五零零八的比了，今天就跟你的交出来的，交完买药买药没必要的嘛，被那五块钱包的，就算交你交那里，人家一把来就交，就说丢下去了。哎呦，阿里嘎拉嘛呗，这个就这里就被逼过来嘛，晓得不？把他妈都修为的苦了，这里就被你发掉比了，能听啥晓得不？因为你欧洲没有，国际的规模，因为你也比人民币还有，不要那个呀，少少话的意思嘞。哎，因为你有工作会，而且呢，就有啥，啥也发掉了，不充实的嘞，将来就完蛋了。还有国际的规模嘞，一定是要有工作会。清楚的样子是的，啊，这底下树呀、地树嘞，那个都枯了，没接嫩了，啊，山那边的嘞，刚过他嘞，江那里的，把他妈都收回嘞，收没收？枯叶留到他青梅树上面，他妈留到他青梅树上面去了，他嘞，谁人蛮巴来说，他刚过，还有路，他偏巴道路，啊，他妈，伊他偏路刚过来嘛，南麦基的，他偏巴道路，然后他偏嘛。你把那树叶去嘛，我一片上面还没得雪住，那树叶没得拉出去。我听说嘞，你过春节呀嘞，是那么老远没？啊，哎呦，那个屋里那不得了，不是那路山那家里人嘛嘞，我看见几个不少个嘞，啊，哎呦，那怎么个会比？他妈都虚伪嘛！啊，啥啥的，咱们路嘛，把外头路过，那个那看那嘛个把那地，然后他妈被收到路了，我看到了，因为有车到了，搞谁的根？八百六六，英格兰人家碰到外面的，还有啥？还看嘛？都讲老他的，一路的也不人家碰到个个把老做嘛的，如果讲别个怎么样哦，讲别人家一生那个的怎么样，都这样的，怎么个行为没的？还说都没到钱都做嘛的，对吧？爷爷奶奶啥干不着的，伊斯兰法拉维批的古村神，喏，阿里也叫人。八代这个都是没几万年八代，咱们古城谁留来看见了？这三个老板们底下，咱们土地在哪都他来看见了，对吧？土地看见了，对吧？这三个老板说底下，我们出家了，对吧？阿里的钱嘛，那个欧洲那个阳光这个都天下他那嘛，这天下谁家谁？现在了，土地方面嘛，那个底下的几个亚细亚没得什么可做可去，没啊？马路来奥马来，为难你呢，路路地的，马路不营业，工作我的亲友收了，没有把账打过来，喏，没弄出来吧？哎嘛，老在地气的都行，就那嘛，俺老面不得的，阿妈阿皮就那嘛不行，就那牛大爷大爷呀，就那打干过来，就那弄出来啥不行呢？外面马路来奥马，就那路路地的，就那我们那偷来的都没了，喏。他偷大家的就能奶奶就能说把子就能赢的话就能都要来就能慢慢的啊还有一个还有呢方法都是今天叫他们把杀品或礼物西米一些的公民为你们都要不搞的啊伊斯兰巴拉维尼亚为老体明白正在也从项目怎么一样嘛一把来看看啊把这个说的他那里的地啊哎嘛都要大文毕业大文毕业都要做伊斯兰巴拉维尼亚的然后 Mr. Henry Rashid Mr. Yasin 然后叫个五角天子了啊我先好了好了啊你不能没来吧咱们说干嘛呢是的啊不来吧可是我这路路高没多少钱西面也很业绩的啊你业绩的大文都要有大文毕业讲话都要啊啊你讲话都要乱的伊斯兰巴拉维尼亚的啊大家不知道也都想不现在现在嘛伊斯兰巴拉维尼亚罢了印度来八千八没，印度来八千八没，啊，大概尼亚来八了，伊斯兰巴拉维尼的，现在在那里呢表演，个印尼、个印尼、香尼巴那里去没，伊斯兰巴拉维尼路了，把他妈的比亚、大比亚、印尼、苏比亚、萨尔，都来压的，现在也听，
ပါလဲဆိုတော့အစ္စလာမ်ဘာသာဝင်ပြီเนาะအဲ့ဒါအစ္စလာမ်အရေးကြီးတယ်ပါလဲပါတယ်ဒါပေမဲ့ဘုရားပြီးညံဖြက်ဆိုတာလို့လည်းဖြတ်တဲ့ညံမှာเนาะတေချာဖြက်တယ်အခုဒီဇာနာသဘက်ကသူရှားမှုတွေပါညံပတ်သက်ပြီးတော့ဂုံပြုတ်တီးတွေပါညံအများကြီးရေးပွဲပြီးတော့စက်ဆိုပြီးတော့เนาะဒီလိုလှုပ်တော့ပါလေကြီးအဲ့ဒီမှာဥချော့ခင်ကြောင်းလည်းမပြောဘူးအမေရရှိအကြောင်းလည်းမပြောဘူးမစ္စတာရာဆင်အကြောင်းလည်းမပြောဘူးဥရဇအကြောင်းလည်းမပြောဘူးဘူဂျုတ်ဘူဂျုတ်ဘူဂျုတ်ဆိုတော့တခြားလူတွေနဲ့အကြောင်းကိုပြောတယ်နော်အဲ့တော့ဘလောက်ထိအဖြတ်ထားရလဲဆိုတာကသတ်ကြည့်ရနော်အရေးကြီးတဲ့အခါမှာဘလို့ပါတယ်အဲ့တော့ဘူဂျုတ်အောင်ဆန်းဆိုတဲ့ဒီပုဂ္ဂိုလ်ပေါ်လာဖို့ကဒီတက္ကသိုလ်သဘက်ကဝေးထုတ်ပြီးလိုက်နော်ဘူဂျုတ်အောင်ဆန်းကသူ့အညာတက်လာခတ်ရိုးရိုးပဲနော်ဒီနေ့ပေါ်ပေါ်လဲတိတ်နေတယ်။ဒါပေမဲ့ဘူဂျုတ်စကားနည်းနည်းပြောတယ်အလုပ်များများလုပ်။လုပ်တဲ့အခါကျတော့နော်သူ့ရဲ့စီယုံနဲ့အပြည့်အစုံနဲ့အစိမ်အဟုန်မြင့်လာ။ဘူဂျုတ်အောင်ဆန်းဖြစ်ဖို့အတွက်အဓိကကူညီတဲ့လူတွေရှိတယ်။၃ယောက်ရှိတယ်ပေါ့နော်။ကိုလာပြီဆိုလဲရဘောတုံးကြီးဝင်ဘူဘူလက်ရကိုသိမ့်ဖြစ်ဆိုင်ချက်သိမ့်ဖြစ်မြင်တပုံကြီးနော်အဲ့ဒီဝိသုရရဲ့သူ့ရဲ့မစ္စတာရရှိနော်မကြီးဦးရရှိတဲ့ဘက်မှာမကြီးဖြစ်သူပါပါလာခဲ့အဲ့တော့မြန်မာနိုင်ငံလုံးဆိုင်ရာရင်တော့ပမာလို့ခေါ်တော့မြန်မာနိုင်ငံလုံးဆိုင်ရာကျောင်းသူကျောင်းသားများသက်မှတ်ကနော်တက္ကသိုလ်များဆိုင်ရာကျောင်းသူကျောင်းသားများသက်မှတ်ကမာတာတာတကတာရဲ့ဥပဒေအနေနဲ့လုပ်ခဲ့တာဦးရရှိနော်အရေးကိုညွတ်သွားပြီဆိုပြောဘုရားအသားကိုတော့မင်းရဲ့ဒီသာဘာပြေးရတယ်ဟောဘုရားအသားမပြောဘူးအဲ့ဒီကြတော့မပြောအောင်အော်ဘောကိုကြည့်ပါဘုရားတယ်လည်းမှာဘုမကိတဲ့နဲ့မှာလို့ရေးလိုက်လို့တခုဖြစ်ပြီဆိုလို့ရှိရင်ဘယ်သူရေးတာပါလို့အဲ့လိုလုပ်ရုံပါနော်ဒါအဲ့ဒီတိုင်းအတိကျပြကျွမ်းပါအဲ့တော့ဘုရားကလည်းပြောပြောလိုက်တော့ဘုရားကရေးယူပါတော့ဥက္ခရာကလို့ရတယ်ဒီဥရရှိတော့ပါနော်အဲ့လိုကလထိုင်းကြီးကြီးအဲ့ကလထိုင်းကြီးကကျင်းတယ်ဓမ္မသမကဥက္ခရာထိုင်းကကလထိုင်းအားရှိသေးတယ်နော်ဒီဓမ္မသမကဆောက်ထုတ်လိုက်ရတာကျတော့ပြည့်စည်သွားတယ်အဲ့တော့အဲ့လိုမျိုးအရာအားကိုးရတဲ့အခါကျတော့ဘုကျော်အောင်ကဥရရှိကိုဘလောက်အားကိုးရတဲ့ဥရရှိကအိန္ဒိယနိုင်ငံသားနော်မကြီးဖြစ်တော့မြန်မာနိုင်ငံသားပြန်လို့တယ်အဲ့ချိန်မှာသူအိန္ဒိယနိုင်ငံသားအနေနဲ့မြန်မာလွတ်လပ်ရေးကိုတောက်တာဘုကျော်ကိုတကယ်အမှားတမ်းအားပေးခဲ့နော်အဲ့တော့အိန္ဒိယကိုတစ်နှစ်လောက်သွားတဲ့အခါကျတော့ဘုကျော်ကဘာမှလုပ်လို့ကန်ယူကိုမရနော်ဒီနေရူကိုနှမ်းနှမ်းပြီးတော့စာရေးတယ်ဥရရှိကိုလိုက်ရှာကိုယ်ရဲ့မြားနေရတကားနဲ့ပြောတော့ဘုံဆွဲပြီးတော့ဗမာပြည်ပြန်ဖို့နော်အဲ့လိုနေနေလို့မှားရင်မှားရတယ်တစ်နှစ်ကျော်ပါတယ်တော့တဲ့ခါကျတော့ဥရရှိပြန်လာပြီဆိုတဲ့တင်းနဲ့ကြားလဲကြားအောင်မြန်မာနိုင်ငံလက်လိုက်တိုက်ပွဲကျူးပန်းနေတဲ့ကာလမှာကက်ဘိနက်အစည်းအဝေးအရန်ရေးကြည့်တာအဲ့ဒီအစည်းအဝေးကြီးကို postpone လုပ်လိုက်တယ်ပြောအောင်ပါဘာဖြစ်လို့လဲအမေရရှိကိုသွားကြည့်ပါမယ်နော် Mr. Alsan နော်ကျမ MA ဆိုတော့စမ်းဆိုတော့အဲ့လိုတတ်မှတ်ကြည့်တယ်။ဘုရားကဟော MA ရရှိဒုနှယောက်ကအစဆလုံးနှလုံးတူတယ်တဲ့။သူက MA ဂျစ်တာအောင်ပြီးတော့ကစမ်းဆိုတော့သူက MA ရရှိနဲ့ MA နဲ့စာနော်။အဲ့တော့လေသိမ့်မှာကကျူတဲ့အခါမှာသူလိုမှလိုသွားကြည့်တော့ပန်းကောင်းယူသွားတာ။နော်ပန်းကောင်းယူတော့ပန်းကောင်းဆုတ်ပြီးတော့ကျူဆူတာ။အဲ့ဒီပါမောင်ရလက်ပေါ်မှာတင်ပြီးတော့ဘုံကျုံနဲ့စကားပြောတဲ့ပုံကတော့တော့ record လုပ်ထားတာလေအများကြီးကြီးတယ်။အဲ့ဒီမှာခေါ်လာခဲ့တယ်။အဲ့ဒါဆိုလို့ရှိရင်မြမလွတ်လပ်ရေးဒုဗန်းမှုသမိုင်းအစစ်တည်းမှာနော်အရေးကြီးတဲ့အချိန်တိုင်းမှာစကားပါတော်ကြီးပါနေတဲ့ဆိုရက်သာတက်တည်ခိုင်မာထင်ရှားစီဘယ်လိုပဲဖြုတ်ဖြုတ်တခါတခါထွက်လာတဲ့စာအုပ်တွေရှိတယ်။နော်ဒီမျိုးသားတွေပေါ်ပေါက်လာတော့သမိုင်းဆိုရယ်နော်ဆင်ရတုအချိန်မှတော့အဲ့ဒီအထဲမှာအဲ့ဒီအကြောင်းအရာတွေကလူကြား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 ပါအဲ့တော့ဘုရားမှာနည်းနည်းပါတယ်ဒီနားမှာနည်းနည်းပါတယ်အဲ့ဒါကိုစူးစီးပြီးရေးလိုက်တဲ့အခါကျတော့ကျွန်တော်မနည်းကပြောလို့ပဲမြန်မာလူရှားမှုအစ်စ်နဲ့မှာပါဝင်ခဲ့တော့မုဆင်နာဆိုတော့ကသမဏလေးရတော်တော်ရနော်အဲ့မှာနောက်ထပ်ကျွန်တော်အစ်စ်တစ်ပြီးတော့တွေ့တယ်ရပုံနေရရဒုတိယအချိန်ထုတ်ခဲ့ခါကျတော့ကျွန်တော်အဲ့ဒါတွေလည်းထည့်ထုတ်ဖို့ရှိတယ်အဲ့ဒီလိုနဲ့အဲ့ဒီအရေးတော်ပုံကနေပြီးတော့ပဲနိုင်ငံနဲ့အပေါင်းလူလူလုံးလူသားသားမျိုးမျိုးရဲ့ကြားထဲမှာမျိုးသားရေးစိတ်ဓာတ်တွေလူကြတက်ကြွပထမဆုံးဆရာဆန်တောင်းလူလေတမအရေးတော်ပုံဖြစ်နော်ပါရဝေဒီအင်းစိန်ဘဘူတောင်းလူ
然后第二位另外就我相比对呀不少人的我妈的跟人家香港人的妈的对是你就说呢比你想那些人都拿大概的而且是要三月都拿一下大家我离开了嘛也该有啊而且也该有啊那么干也不会干有啊我该有啊那么恩吉的压力的在压的话是什么了我跟你说不离的东西而且我该有啊那有啊那么是你啊是要三月都是对不对是这样的啊你到我们的妈一路妈这边就要发给啊那你不我们家人啊欧洲的妈啊在路在西班牙里都别看着我应该有了保留量嘛该有在那里的他定了啊我们拉着路啊在那里特别来的那你妈的以塞亚三年该给的嘛不读读书了吧啊好不管了塞不读你就把它塞马也行如果表家三年该要了该要了该要了包括天天都下路要了那你妈送达了你可读书伊斯兰巴拉维尼亚，伊面嘞古比罗宋达嘞，对不对？这边也靠参加，喏，乌祖祖。比如啊，他的越南嘞、维纳嘞，看到，比这些卢罗伊，喏，我马达国里，泰国里去讲，今天看到了，他的波兰尼亚，比这些波兰尼亚带的，他都难抓嘞，明年的才老带呀，带的就看到乌祖祖的包围，然后波斯林库、乌波斯嘞，伊。这样子叫来也不一样，啊，阿龙的第六位，比你下阿龙多一点，是吧？今年进来就来，天天吹吹的，阿里卡的咯，不如你啊，工作在你在那维纳，维纳比较孤独独沙布，阿爹家呢，比斯科莫国家的工作多嘛，啊，咱们三线不去，不去的卡的咯，阿爹家也比斯科给牛逼的都出了，哎嘛，就说把表姐拿来说，表姐是闽南代表，啊。现在读啊，脚擦路的呀，趴擦路的呀，跪擦路的呀，乌嘟嘟啊，伊斯兰马拉文去那里对，阿拉伯擦路呀，没呀，都比他们伊读啊，对不对？他们那啊，阿叫，都对，哈拉这边擦擦，把那个压力啊，我就来伊身擦，比斯科擦，哪得擦擦，喏，现在路呀，巴拉姆苏擦路呀，喏，都擦路的呀，哎呦，送哪拉的？伊斯兰马拉维尼亚，我比如说克罗派罗啊，啊，还有什么啊？哈达那边嘛，比如说马尼拉，人家搞那个，啊，哈达叫社会党的罗拉，啊，社会党，还有乌都都巴的罗，乌都啊，乌都米亚罗，巴卡利亚，伊那边他叫米亚罗，啊，还有叙利亚的嘛，叫那古巴，啊，阿罗勒巴的，乌那瓦伊斯兰，叙利亚，叙利亚巴的，啊，听到了没看？还有西亚山那边罗，叫美贝卡，西亚山罗嘛叫卢多贝。都打比较表面，系嘛？我都我哋啲湖南话啲啊，爸妈话啲咪对唔对？就是点咩？点出来点我，点咩我？肯定嘅。如果就你阿爸你哥爸家老嘅，喏，唔掂嘢，阿弟，阿度得弟，系嘛？你知嘅，是嘛？嘛得阿妈又嚟嘅，知。伊度咧，越南嘢就变起啦，喏，你阿妈就变过，好多样嘢，伊度，包括都在辛苦你农民话啦，都在样嘛。云南人是北方的，在地啊，然后有啥的也没有起得了。哎呦，印度人嘛，十三亿的买，一点多包括沙威北嘛，偷的，然后跟到马尼亚都有的，跟到亚尼也偷他的呀。伊斯兰马拉维尼伊拉，伊讲你够没钱，够钱拿路去没？然后还有卢比伊拉，都发表了。他那个起得了嘞，他北在地的嘛嘞，印度巴拉维那个马里亚嘞，都是苏美的。伊斯兰马拉维尼亚嘞，都是苏美族，西干的家，包围个这个嘞，哦，五千万人占了，啊，他说你干嘛？等你嘛，云南去，塞入你巴里去，哎嘛，穆斯林都是马里去的，走路也嘞，那天数比较比较，哎，云南面都被他们霸个，啊，哎呦，啥叫招揽有？去，实在搬呀搬呀搬搬搬搬呀啦，干那黑嘛，伊斯兰马拉维尼亚巴里的是啦，啊，这里也到他，他开嘛飞机呀。哎呦，我就问他，他现在把你高三了没？他啥不啦？快就毕业啊！他现在三年呢，你都能没有快了？快了也挺麻烦。伊斯兰马拉维尼批的 Mr. Rahman S.P. 热线五八的 ，M.P. 热线那么久，热线那要紧啊！他说的啊，
ဘဟုဥသိအဖွဲ့ဝင်နေနဲ့ပါဘုဇုကအာကူကနော်အဲ့ဒီရာမန်ဆိုတာလည်းတော်တယ်နော်ဟာရှင်းပြလိုက်တယ်လို့ပြောပြအဲ့စီလည်းရှင်းဆိုတာလည်းတော်တယ်အဲ့လိုပြီးသွားတဲ့အခါကျတော့ဂျပန်ဆိုတာနော်ဖက်စစ်စစ်ဘလူးတွေသူ့သွားပြီးတော့ဟလာတို့ရင်တို့ရင်တော့ပြောလို့ရတာဘယ်နဲ့ကြိုင်တော့ဒေါ်လာတော့ဒေါ်လာမဲ့ဆိုတဲ့အခါကျတော့ BI ဗမာတပ်သားရဲ့တပ်မတော်ဖွဲ့ဘာမှအင်ဒီပက်ဒက်ဖာမီနော်ဘုဇုံသားဥဆောင်ပြီးတော့ရဲဘော်သုံးကြိတ်နေတယ်ဘာတော့ပြမှာတော့ဘာလည်းတဲ့ဒီဇင်ဘာလ26ရက်မှာဖွဲ့တော့ဗမာပြည်သက်သက်ရရောက်တယ်လက်နဲ့ไก่တိုက်มาပဲဖြစ်တော့တယ်ဆိုတော့ဖွဲ့တဲ့အခါတော့လေအဲ့ဒီမှာလည်းပဲအစ္စလာမ်လာဝီနီယာတော့ပါခဲ့တော့အဲ့ဒီကဒီဘက်ခေလူတွေပြည်ရဲ့ပြည်လိုက်တဲ့တည်ရဲ့ပြည်လိုက်တဲ့လူတွေကျွန်တော်ပြောပြတယ်နော်ဥကျော်ဝင်းမှာပတိကျော်ဝင်းမှာဆိုတာဥစ္စာအကြောင်းတွေကြီးတယ်စောင့်ပြရတဲ့သူကြီးပဲနော်ဘာမှမနေပြီအော်ဒေါ်လာရေးတာမကြခဲ့နည်းနည်းတော့ပါမှာတာကင်တတ်မှာပဲလာပြီးတော့လာမိတ်ခံပါတော့เนาะဥပဒေဥပဒေကအစံတမိုင်းပေါ့ဒီဌာနချုပ်မှာအတွေ့အမှုချုပ်လုပ်ခဲ့တဲ့ဘုဘုပရှင်အခုမကြခင်ကဘုဘုပရှင်ရာပြည့်အခါကတော့ဘဘိုးမှာဘော်လိုင်းမှာเนาะဒီရန်ကုန်မှာနေမျိုးမှာเนาะကရင်ပြည်နယ်မှာအဲ့လိုလုပ်ခဲ့လူလက်နဲ့ဝင်တရားပြောသွားတယ်เนาะအဲ့တော့ဘုဘုပရှင်ကမြန်မာနိုင်ငံတမိုင်းကော်မရှင်ရဲ့ဥက္ကဋ္ဌလည်းဖြစ်တယ်ဒီဗျာရေခင်ပါလေဒီဒီခင်ပါလေဆိုပါခဲ့နော်ဒီနေရာမှာဘုံဘူးပတ်ထင်နဲ့ပတ်သက်ပြီးတော့နော်ချီတုရအောင်လာဘလိုင်းအားရရှိတယ်အလောက်ရှင်များကဟိုဘလိုမျိုးပညာပေးထားလဲနော်ဓနာဥစ္စာပေးထားလဲဘလိုအရေးချင်းတွေပေးထားလဲပေးထားတဲ့အရေးအချင်းနဲ့ညီကိုကော်မန်တီကိုအကျိုးပြုရတယ်နော်ဘုံဘူးပတ်ထင်ကမြန်မာသမိုင်းကော်မရှင်မှာသူ့ရှင်နိုင်တဲ့လူရှိအဲ့တော့နော်အဲ့တော့တော့ကျွန်တော်ကဘာသာတော်ကိုညီကျမ်းပါသူရှင်တွေ့နေခိုင်းရေးဆိုတော့ညနေညံတနာရီဖြစ်တယ်နော်အခုလည်းဒီနေ့ရုပ်စာရန်အရေးကြီးတယ်တက္ကပါလုံးအတွက်လည်းအရေးကြီးတယ်မြန်မာနိုင်ငံအတွက်လည်းအရေးကြီးတယ်ကျွန်တော်တို့အတွက်လည်းအတ္တကနာနဲ့ပေါ့ဖီရဆူလလာဟီဥစမတ်တောဟာဆနာအတင်းတို့အတွက်အကောင်းဆုံးဆန္ဒမနာငါအလာဆင်းရဲတမန်တော်ဒီမှာရှိတယ်အဲ့တော့နေရတာကျိန်းသည်ဧကံမုတ်ချရှိတယ်လို့အလားပြောတာနော်အဲ့တော့ကျွန်တော်တို့ကဘာပဲကျွန်တော်တို့ဂျုံမဆုံးမတွေ့ရရင်ဆိုင်ရသုလလာရဲ့ဖြစ်ပုံပြန်ကြည့်လိုက်တိတ်အောင်ဆင်းတဲ့အခါကျကျွန်တော်တို့ထဲမှာကတ္တရာတွေဖြစ်တယ်။ဟောသဘောကသဘောကသတ္တဝါပါဏလာ။ဒါပေမဲ့ရဆုဘာလုပ်ခဲ့လဲ။ညနေကျရဆုဘာလုပ်ခဲ့လဲဆိုတော့ဆက်။ဟောဘာလို့ဟောလို့မပတ်သက်ဘူး။ရဆုဘာလုပ်ခဲ့လဲ။တက်တိအခိုင်မာဘူးရှိ။အသေးစိတ်နန်းနေတယ်ပါ။ဒါကြောင့်မလို့အလားတက္ကတနာလက်ပေါ်ပြီးရဆုနေလာရင်ဥစ္စဝတ္တံဟဆနာနော်တီချာရှိတယ်ဘလားဘလားလာတာမမအောင်လာတာကြောင်းရတယ်မလို့ပြင်ရရတယ်မလို့နော်အဲ့ဒီကြောင်းရအောင်ညနေကြပြောပါဘုတ်တင်မောင်ပြမနာနော်နောက်ဒီဘုံဘူးတင်ဆိုအပိုင်းမှာဓမ္မဆိုရှယ်နဲ့လမ်းနဲ့ပါတယ်စာမှာကက်ဘိနက်ထဲမှာပါခဲ့နော်နေရာနဲ့ဆက်ကြိုးဝင်ကြီးပါလုပ်ခဲ့သူလည်းပါခဲ့နော်တခင်တင်မြတ်ဆောကပြောခဲ့တဲ့ဦးနာဝရီရဲ့စာဒေါက်တာကျော်ကြီးပေါ်ကုန်းကပထမဆုံးအဲ့လိုလူရပေါ်ကုန်းကပထမဆုံးပါတယ်နိုင်ငံတော်ကပြညာပြီးပေးထားပါပေးထားတဲ့ခါကျတော့ကျွန်တော်တို့ကလိုက်ရတယ်အဲ့ဒီပေါ်ကုန်းကပထမဆုံးရတာဒုတိယဆုံးရတာတတိယဆုံးရဥမာလူမှုထူးချွန်ပထမဆုံးရတာเนาะအဲ့လိုဒုတိယဆုံးရတာအစ္စလာမ်ဘာသာဝင်ပါတယ်လို့အဲ့ဒီတိုင်းလေးကိုကျွန်တော်တို့ကဆုတာဆုတာပြီးတော့အနည်းဆုံးသူ့ဘဝအခြေချုပ်လေးဖြစ်ဖြစ်လက်ကမ်းစာရွက်လေးနဲ့စပြီးတော့ကျွန်တော်တို့ကစဖြန့်မစင်ကိုရာကြည့်ဖို့လည်းမှတ်တာเนาะအခုမကြခင်ရဆိုလို့ကျင်သမားရဲ့เนาะလူမှုဒီကဲတဲ့နဲ့သူ့ပေါ်เนาะအဲ့သူ့ရခဲ့ဦးချင်းနိုင်ဆိုတာမြေသာသာနာအဖွားနဲ့ပြီးနေမြေသာသာကနေတက်လျှောက်သွားတယ်မြေသာသာနေပြီဒါနေတဲ့အခါကျတော့ဘလို့မှသူမလွတ်နိုင်တော့เนาะမြေသာတိုက်ပြမှာအဲ့ခါကျတော့အဲ့ဆက်ကောင်းမောင်းကအစ္စလာမ်ဘာသာဝင် तू ကလူအသက်ကြရမယ်ဆိုတော့ကုရ်အာန်ရဲ့အမိန့်เนาะလူတယောက်ရဲ့အသက်ကိုကယ်လိုက်တာကဘာလုံးရဲ့အသက်ကိုကယ်လိုက်တာလေသူလေလူတယောက်ကိုအကြောင်းမဲ့တတ်လိုက်တာတကဘာလုံးတတ်လိုက်တဲ့အပြစ်ခံရမယ်လေဒါကိုရိုင်းအားရတော့အမိန်တော့နော်အဲ့ခါကျတော့သူကခေါင်းဖက်ကိုသူသွားပြီနော်တခါလေသက်ဆွန်စာပြောက်သူတခါလေအချိန်နဲ့ခါလေခုံပြီးတော့မြေခွားတယောက်ကိုသူဘေးတွတ်ထားသူကလည်းပြဆားတယ်ဘေးနားမှာညီကနေရှိတယ်ကြာပြင်းကြာပြင်းစိုးစိုးဝါးဝါးထိခိုက်ကြမှရှိဒါပေမဲ့သူတွတ်တဲ့တိုင်းပင်လဲပါရင်သူကိုရိုင်းလည်းတခါနဲ့တိုက်ထားမယ်ဟိုတယောက်လည်းသိတယ်နော်ဒါနဲ့အသက်လွတ်သွားလွတ်သွားတဲ့အခါကျတော့ဒီနိုင်ငံတော်သတ္တရပေါ်လာရပြီးတဲ့ရှင်ရာဇူးတွေပဲပြတ်သွားတယ်เนาะအခု
မကြခင်ကျွန်တော်ပြန်လို့ရှိရင်ထုတ်ပြမှာပေါ့နော်စံဓမ္မပိမှာရွှေဥမကဒင်းနဲ့မှာသူ့ကြောင့်သေးသေးပါသူ့ဘလို့ကိုကြီးခဲ့တယ်ပါအဲ့တော့အဲ့လိုမျိုးကျွန်တော်တို့စံဓမ္မပိမှာလည်းဆယ်သိပြီးတယ်သူနော်အခြား၅သိပြီးတယ်သူပြီးတယ်ပါပြီးတယ်ညာလည်းပြီးတယ်နော်ဘုံပြလိုက်တယ်ဘုံပြပါဘုံပြလိုက်တယ်ဘုံပြလာငါလိုဆိုလို့ဘုံပြသလိုပဲတဲ့နော်ပညာရှင်တွေကိုဘုံပြလာတယ်ငါတမန်တော်ကိုဘုံပြသလိုပဲအဲ့လိုရှိတယ်ဒါဘလို့ရှိရင်အထင်းမှလောက်တာဘုံပြလိုက်တယ်လို့ဘုံပြလာဒါလည်းလွှဲဆွနေတော့တယ်အော်ဒါမဲ့ကျွန်တော်တို့ကလည်းဆွဲဆွနေတော်တွေကိုတည်တည်ပြီးချင်းချင်းလေးပဲနော်ဒါတကယ်ညံ့နေတယ်ပြောပြဒါဆိုလာလက်ထက်မှာအမတန်နာမည်ကြီးတဲ့ကြပါဆရာမကြီးပြောကအစ္စလာမ်လက်ထောင်ဘူးလားနော်အလီမာပေးပါဦးဒီနေ့စကားနဲ့ပြောဒါဆိုခဏနေကိုခင်ဗျားကြပါလေအရန်ကောင်းမယ်ပေါ့နော်ကြပါလေရုပ်ပြပါတဘုတ်ပြီးသွားနောက်တော့ဆက်ရုပ်ဘုတ်ပြီးသွားနောက်တော့ဆက်ရုပ်ပြတယ်ဘယ်လိုပြောလဲကောင်းတဲ့အိပယ်ရှိတယ်အနှစ်သာရရှိတယ်နော်မကောင်းတာကိုထုတ်တော်တာမပါတဲ့ကြပါလေအားလုံးကလည်းအစ္စလာမ်ပဲစလမ်းနေတော့အဲ့လိုသဘောပြီးတော့အလ်ခန်စာဆိုလဲကြပြဆရာမကြီးရဲ့ကြပြရွတ်တော်ကဒါဆိုရင်ကြပြရွတ်ပွဲလဲဆွတ်တော့ဘောဟုတ်ဘူးလားဟုတ်တယ်မလားဒါဆိုတော့လက်ချက်ပါပဲနော်နိုင်ငံတကာနဲ့ဆရာတော်ကတင်ပါတော့နော်ဟိုရပမာဆိုတော့သူနဲ့ကျွန်တော်နဲ့နှစ်ယောက်ချိန်ထားနော်ဓမ္မတော့ချိန်နေတာသူတင်တဲ့အပိုင်းရှိတယ်ကျွန်တော်တင်တဲ့အပိုင်းရှိတယ်နော်ကျွန်တော်ကဓမ္မတော့မပွင့်ရင်အသေးစိတ်ဒီအရပ်ဖြစ်တဲ့အခြေအနေလက်တင်နဲ့အရပ်ပြည်ရဲ့ကောင်းတဲ့တရိုက်ဆိုးတဲ့တရိုက်အဲ့ဒါတွေပါလဲတင်တယ်เนาะအဲ့လိုလူမျိုးတွေတော့ကောင်းတဲ့အရေးချင်းတွေရှိတယ်အဲ့ဒီအရေးချင်းတွေကြောင့်ဝတ်ပြီးဝတ်ပြီးမှန်းပြီးသွားတဲ့အခါကျတော့တတ်ပြီးရှိပြီးဘယ်လိုရိုက်ရလဲအဲ့လိုမျိုးချိန်မှလာเนาะကျွန်တော်တို့မွတ်စလင်ရန်လို့ဖြစ်လာရင်ရဆူလာကျွန်တော်ပြအကောင်းဆုံးဆန္ဒဖြစ်တဲ့အတွက်ရဆူရဲ့စီတတ်ကိုပြီးဖို့လိုတယ်ကျွန်တော်တို့မြန်မာနိုင်ငံမှာဝင်းနေတရားကောင်းလားအာဘင်ကြောင်းကြီးတွေမှာတင်ရိုးထဲမှာရဆူလာရဲ့အထုပတိမတင်နော်ဒီကုရ်အန်ယူလာတဲ့ဒီအစ္စလာမ်ယူလာတဲ့ဒီအလာဟ်ကိုသိနေမဲ့ဒီဓမ္မတော်အကြောင်းအသေးစိတ်မတင်ဘူးဘလူရက်တရားကျွန်တော်တို့အလာတာတို့တော့ဓမ္မဘိမှန်တို့အဲ့ပြန်နေတရားနော်တကယ်တကယ်တော့ဒီလိုသင်္ကန်းလို့ဆိုရရန်ကုန်မှာကျွန်တော်ဓမ္မဘိမှန်မှာတော့7နာရီရနေပြီးတော့12နာရီဘွဲအထိကျွန်တော်တို့22ရက်တယ်ဘာသာရ40ရှိရဲ့ဆာယာဆရာရเสียเสียมาเลย40รอบครับเนาะอเล่นเนี่ยเล่นเนี่ยเล่นเนี่ยไอ้ตัวเจอว่าอะไรဆိုရင်เนาะไอ้ตะเจ๋งตัดไล่ไปဆိုလို့ရှင်เนาะကျွန်တော်တို့ဘာမှမလုပ်တော့ကျွန်တော်တို့လူတွေကျွန်တော်တို့อ่ะလူအပ်တဲ့လက်နဲ့ဒီအားလုံးတတ်ဆင်ပြီးသားပြီဆိုတာไอ้ตัวဖြစ်သွားတယ်เนาะပါခဲလာเนาะဘယ်လိုစောတာတွေပဲလာလာဘယ်လိုဆွဆဲချက်တွေထိုးနှက်ချက်တွေပဲလာဒီ play ရပြည်တတ်သွားအဲလာရမှာကပါလဲဆိုတော့မလေးရှားတို့စင်ကာပူတို့ရောက်နေတယ်ไอ้ตัวသင်္นานစင်ကလေးတွေမနေပါညာဘိတ်ပေါ့เนาะဒီအနှံ့ကျွန်တော်တို့တကယ်ရဲ့ခရီးရာစာမျက်ပတ်သက်ပြီးတော့တို့ Facebook ကနေတာနက်ကတို့ရက်တည်ပြီးတော့နော်တို့ကြိုးစားနေတယ်ထောက်ရှားနေတယ်ပြည်ရတယ်အဲအဲ့ဒါတော့လူတိုင်းမှာတော်ဝင်ရှိတာပေါ့နော်ငယ်တယ်ကြီးတယ်ပေါ့ဟုတ်ဘူးကိုနိုင်ငံတော်နိုင်ငံတော်လုပ်သွားတာအဲ့တော့အဲ့ဒီ video တက်တယ်မှာထူးခြားတာဒေါ်အေးညွန့်ဆိုတဲ့လူသမီးပါပါတယ်နော်ဖက်စစ်ဂျပန်ကိုအသက် baby တိုက်ပါမယ်ဆိုတော့သူကပါလဲဆိုလို့ရှိရင်ဥဆူဒန်အာမက်နော်ရနောပြည်တော်မောင်တော်ဘက်ကရိုညာအမှတ်သူ့ရဲ့ဇနီးမင်းတိုင်ကအမှတ်ရှိနေဥဖိုးခိုင်ရဲ့သမီးဗမာပြည်မှာအစိုးဆုံးမြမအရင်းတည်းက1930ပြည့်နှစ်တော့ပါထုတ်ခဲ့တင်လာတာမြမမွတ်စလင်တွေရဲ့ရင်ကျေးမှုနဲ့ကာလချဆိုတော့ဘုရားတဲ့နိုင်ကြီးလည်းကြီးရွယ်နော်ကိုခေတ်ကဘာပုံလဲတိုက်ပုံနဲ့နော်တောက်ရှိမဆိုးနဲ့ဩမိခလေးတွေဆိုစမန်ကြီးတွေလည်းတပေါ်ပါရင်နော်လက်ရှိနဲ့ဒီဘုံနဲ့ပသိမ့်ကြည့်ပါနဲ့အဲ့လိုဆိုသမိုင်းမပုံနေနဲ့เนาะအဲ့လိုရေးခဲ့တဲ့ဒီ project သမီးเนาะဒါကြောင့်တို့တွေကတကယ်ပါခဲ့တဲ့အတွက်ပေါ်ကုန်းဝင်ပထမဆုံးဆိုတော့ကြာเนาะအဲ့မှာကျွန်တော်ရဲ့အမေရဲ့မောင်ကအထင်စိတ်ကို blog တွေလို့ခေါ်တယ်သူစီမှာဘယ်လိုအောင်ဆာစာရအစောင်းသဘောအထင်ပါခင်းရဲ့ကျောင်းသားတော့ပါမယ်စာတို့ကျောင်းသားသမဂ္ဂနဲ့အားစားနေလို့ပြောဘုရားအောင်ဆာသမဂ္ဂလောက်တာเนาะခြေကျူးကုန်းနဲ့သူဖြင့်อิสลามบาลาวันဖြစ်တဲ့အတွက်ပို့ပြီးတော့ခေါ်ယူတယ်เนาะအဲဒါကြောင့်ဆံမာလာဝင်ရမြန်မာနိုင်ငံမှာရှိတဲ့ဒီလူဒီလာကောင်းကျိုးအတွက်ဆိုလို့ရှိရင်เนาะဘေးဖယ်ပရိပဲနဲ့လောက်ပါပါလဲဆောက်ပြလို့လဲဆိုတော့ခလီဖတ်တော်အာရဘ်မွတ်စလင်မျိုးကုရ်အာန်ဆိုတာခလီဖတ်တော်အာရဘ်ဆိုတာဒီကဘာရဲ့ကုသလေးတနည်းဖြစ်ပြောဒီကဘာရဲ့တော်တော်မှဒီခလီတွေကအစအမွေးလာတယ်ခလီပြောက်မွေးလာတယ်ကဘာမှာအစ္စလာမ်ရဲ့အယူအဆအရဆိုရင်ကဘာကုသလေးပြောက်မွေးလာသူစင်အမွေလာတယ်။ဘာလို့ဆိုရတောင်းမွေလာ။ဒါကြောင့်မလို့တော့အရေးကြီးတဲ့တာဝန်ရှိတဲ့အတွက်မလုပ်လေ။သူတို့မွေလာတာနဲ့အစာပေးရလေ။ဟုတ်တယ်မလား။နော်။
ောင်းတဲ့အိဗယ်ရှိတဲ့နာမည်တခုခုပေးရနာမည်မရွေးရဘူးဆိုရင်နော်အကြောင်းကြောင့်နာမည်လေးတွေတော့ကြားနေတယ်ဆိုရင်အဲ့မှာမိုဟာမက်ဆိုတဲ့နာမည်နဲ့ခေါ်ဒိန်းဟီဆိုတဲ့ဘာနာမည်နဲ့ခေါ်တာအဲ့လိုကြီးရှိတယ်နော်ဘာဖြစ်လဲကလေးကိုဟာကျက်ဆုပ်လို့ကျွတ်မီလို့ဟာငါခွေးလို့ပြောပေးဆိုများပြည့်တဲ့နာမည်ရတဲ့သာသာပါပါနဲ့အိဗယ်နဲ့တာလာရှိရမယ်နဗီယေတမန်တော်ရဲ့နာမည်ဖြစ်မယ်။ဆွာဘာရီဆွာဘီယာမာရီရဲ့နာမည်ဖြစ်မယ်။အစ္စလာမ်သမိုင်းမှာသူရဲကောင်းရဲ့နာမည်ဖြစ်မယ်။နော်အဲ့လိုမျိုးပြရတယ်။နော်အပြုတ်လေ။ကောင်းတဲ့အခြေအနေငယ်ငယ်လေးတွေဆက်ပါပါ။နော်အဲ့လိုနဲ့ဂျပန်ဖက်ဆစ်ဒေါ်လာရေးနော်ကာလ1943ခုနှစ်ဩဂုတ်လအမနာငါတို့လွတ်လိုက်ပြီးတဲ့ဂျပန်အတုပေးတာနော်အဲ့တော့တော့ဘာလဲလဲမာဘူးပြစ်ထဲမှာဝကျောအောင်စားမဟာမိတ်ရဲ့ပြန်ကူညီယူပြီးတော့ဂျပန်အောင်ပြန်တိုက်ရအင်္ဂလိပ်လိုအမေရိကန်လိုပြန်ကူညီယူပြီးတော့တိုက်ရအဲ့တော့ညွှန်ကြားတဲ့တပည်လုံးကိုထုတ်တာမဟာမိတ်တပ်သားတွေအရေးရဲ့အကြောင်းရဲ့ဖြစ်လာလို့ရှိရင်ကူညီပါဆိုတဲ့အကြောင်းနော်ဘော်လမြိုင်ဘက်မှာကန်လဘုံဆိုတဲ့မွတ်စလင်ရွာကြီးရှိနော်အဲ့ဒါအများကြီးကြီးတယ်မွတ်စလင်ရွာကြီးရှိအဲ့ဒီရွာမှာမဟာမိတ်ဉာဏ်ပြက်ကြပြက်ကြတော့ရာသူရာသားတွေကသွားပြီးတော့လုံအပ်တဲ့အကူအညီပေးတာပေါ့စားတော့ပေးတယ်စေကူရမယ်လို့စေကူပေးဂျပန်ဒီတရင်ကြတော့ကြားတဲ့အခါကျတော့နောက်မိမနဲ့လည်းကြောက်အဲ့ရွာကိုဝင်စီးတယ်ဝင်စီးရတဲ့နေရာမှာခွက်ပြီးတော့ပဲတတ်သွားတယ်ရွာလုံးယောက်ျားမိန်းမကလေး900ရှိတယ်အဲ့ဒီ900ကိုယောက်ျားတွေကိုပလီထဲမှာချုပ်တာမိန်းကလေးတွေကိုပလီနဲ့ကပ်ရက်ကပ်တာစားထဲမှာချုပ်တာဒါပေမဲ့သူတောက်ရီသားပါညာလို့ဒီလိုစားတော့နေတဲ့မှာဒီတဲ့အခါကျတော့ကလဘုံရွာကြီးတရွာလုံးရွာလုံးကျုပ်မွတ်စလင်ပါတော့ထက်မရည်ဘူးဒါပေမဲ့လို့မိမလေးယောက်ျားလေးကိုပလီမာချုပ်ထားတယ်မိန်းကလေးတော့ပလီနဲ့အကန့်ရဲ့ခါမချုပ်ထားတယ်ဆိုတော့ဟင်းကလေးတဲတော်လာပြီတော့ပါနော်ကျွန်တော်တို့ကတော့အဲ့ဒီရွာထဲမှာကျွန်တော်တို့ဆရာဦးမောင်ကိုကပါလေးရဲ့အစ္စလာမ်ရဲ့အစ်တာပြောလို့ပါလို့ဆိုဒီမလေးလက်နေဘူးလားသူသိတယ်သူကလည်းရောက်ဘူးလေနော်အဲ့တော့မနေ့၄နာရီမှာအကုန်လုံးလာဖမ်းတာနော်အချိန်ကောင်းတဲ့မှာယောက်ျားမိမပလီအားလုံးဖမ်းတာအားမရောပါလို့လေအတွဲလိုက်အတွဲလိုက်ခေါ်လာတာကျူးတွေတုတ်အဲ့မှာရေတွင်း18တွင်းရှိတယ်အဲ့ဒီရေတွင်းကြီးရဲ့ရှေ့မှာရပ်လိုက်ရရပ်ပြီးဘဲနဲ့နဲ့ထူထူတတ်တတ်ပြီးတော့ရေတွင်းထဲကိုအဲ့ဒီအလောင်းကြီးကိုတွန်းတွန်းချပြီးသွားကလုံးနဲ့ထူထူပြီးတော့တလောင်းပေါ်မှာတလောင်းတလောင်းပေါ်မှာတလောင်း18တွင်းနော်900အပေါ်လုံးတက်ပြစ်ဂျပန်သူ့အကျင့်အတိုင်းပဲအဲ့ဒီ900ထဲမှာပါအမတန်ချောပြီးလာပြီးဆိုတဲ့မွတ်စလင်အပြူမာလေး17ယောက်ကိုကြတော့သူတို့ဒီဖြစ်လာတယ်မတတ်ပဲဘယ်လိုမှသာမနဲ့မသိဘူးခေါ်ပြီးတော့တပ်လိုက်လာပါလားလဲလုံးဝကိုတဲလို့သာချလို့မရဘူးလက်ထိတဲ့ကလဘုံရွာဆိုတော့ချီးသေးတယ်ပေါ်လာမြန်ကမှာယူရင်းရေချီးသေးတယ်နော်ရောက်တဲ့အခါကျရင်သူတို့တွေအတွက်ဒီစားလေးစွားတော့နော်အဲ့လိုမျိုးဖတ်ပြတရားလို့ဖတ်ပြီးတော့ပို့လို့လည်းရယူရင်းထဲမှာပြုတ်တယ်အဲ့ဒီအကြောင်းသေးသေးချာချာလေးပြန်ရေးထားတာခေါ်ပြီးတော့94ခုဇွန်လကထုတ်နော်ဆိုင်ပင်နာထုတ်တာဥတ္တရေသာစားတော့ဘူရှိတို့သူရဲကောင်းတို့စစ်ရပြမှုများ။ဟောဒီလိုမျိုးစစ်ရပြမှုတွေပေါ့။သူတို့ရောက်တဲ့နေရာမှာဂျပန်နော်ဒီဖက်စစ်ဘလူးပီပီအဲ့လိုတတ်တတ်ပြတာကလကုန်းရောက်ပါ။ဟောခုနောက်ပိုင်းတော့ကလကုန်းရောက်ကိုပညာရေးလို့တမ္ပါဆက်တွေလို့ကောင်းအောင်ကိုပြန်ပူကြီးရဲဆိုတာရှိတယ်။ဒါပေမဲ့အုတ်ထုတ်တဲ့လူကမဆင်းရဲခါကြတော့မဆင်းရရတဲ့တော့မရ။ဟောအဲ့လိုမဆင်းရလို့ဖြစ်စီ။မဆင်းရမလို့ရက်စစ်ပြီးမရအောင်လုပ်ပေးတာရှိတယ်။မဆင်းရလူရည်လည်းများတယ်အဲ့မဲ့အမကကြောင်းအဆင်းရမတက်ဘူးအဆင်းမဟုတ်တဲ့များတဲ့နေရာမှာလမ်းလိုက်ပေါ်ခင်းတာလည်းပြည့်ရတော့နေနော်အထက်ကကြောင်းအဆင်းကြီးတယ်ရှိတယ်နော်အဲ့လိုမျိုးတွေရှိတယ်ဒါကြောင့်လို့တည်ထားလို့ဖြစ်တယ်နော်ဒုညမှာတော့ဒီ problem တို့ရင်းဆိုင်ကြက်ဘောဝင်အောင်လို့ရှိတယ်နော်ဝလီသူတော်တင်တပောက်ကိုဂျန်မြက်ကပန်းကြီးစားတယ်လို့ပြောတယ်နော်မဆွေးပါတော့လားအဲ့တော့ဟောဒီပေးလိုက်တော့ဝလီသူတော်တင်ဒါတော့စားမယ်ဆိုရင်ကတိုင်းနေကြည့်ရအောင်။ဟာခင်ဗျားပန်းကြီးရတယ်ဘိုးပေါက်ကြီးနဲ့ပါလား။နော်။ဟုတ်တယ်။ဇာတ်မျက်မှာတော့ဘိုးပေါက်မရှိဘူး။ဒုညရာကိုဖြတ်လာတော့ဘိုးပေါက်ရှိတယ်။နော်။အဲ့တော့ဒုညရာမှာတော့အခဲခဲတွေ၊ကြက်တဲတွေ၊စမ်းသပ်မှုတွေခံရမှာပဲ။နော်။အလိုဘလိုလာခံရမယ်အဲ့လိုပြော။အလာစမ်းနေတာ။နော်။ဒီဘက်ကမှအကျိုးမရှိဘူးလေ။ဒီဒီဖြစ်မှာ။ဟုတ်တယ်လား။ဒါပေမဲ့လို့ပါတော့ကုရမ်မှာလည်းပါတယ်။မင်းတို့ရဲ့ဥစ္စာပစ္စည်းတွေနဲ့မင်းတို့ရဲ့အသက်အိုးအိမ်ရှိတဲ့နဲ့မင်းတို့သိချစ်ပါတယ်ဆိုတဲ့သာသမီနဲ့မင်းတို့မြတ်တလို့ထားတဲ့ရောင်းဝယ်တွေနဲ့မင်းတို့ဇိမ်ခံနေတဲ့အိမ်တွေနဲ့မင်းတို့စီးနေတဲ့ကားတော့ဘုရားတော့မြင်လို့ကြောက်တော့နော်အဲ့ဒါကြီးကပတ်သက်ပြီးစမ်းတတ်မယ်တဲ့နော်အ
အလားတွေကိုအလားနဲ့အလားလို့ဆိုတဲ့ပို့ပြီးတော့ချစ်ပြီဆိုရင်တော့အလားဘက်ကနေလာလိုက်တဲ့စောက်ကြီးတဲ့ဒီနေ့ပြောထားပြီလားနော်ကျွန်တော်တို့အမားတွေလည်းရှိရင်ရှိနိုင်လားလာလိမ့်မယ်တဲ့နော်ဆိုတာတော့ပါတယ်မှပြန်ဖတ်ကြည့်လိုက်နော်ဒီစံလက်ကမှာလည်းတော့ပြောတယ်ဒါပေမဲ့အရေးယူတော့တဲ့လူအလားအများကြီးပါညာရင်လူတွေကိုမြင်းမြဲခံတာပြောထားတဲ့အတွက်ကုရ်အာန်ထဲမှာရှိတဲ့ဆူလာတွေအားလုံးကဘစ်စမီလာဟ်ရာမန်နဲ့ရိုက်နေစာနော်ဆူလာတော့ပါကိုဖွင့်ပြီးတော့ကြည့်ဘစ်မီလာဟ်ရာဟ်မန်နဲ့ရိုက်နေမှာပါဘူးနော်အလ္လာဟ်ကပေးထားတဲ့တာဝန်ကြီးပြတ်ပတ်တဲ့သူဘယ်လိုကြီးလေးတဲ့စံတမှုကြီးခါနိုင်လဲဆိုပြီးလာတဲ့အခါကျအပေါ်မှာအချင်းချင်းကျင်းလာတနာတော်ဆိုတော့မဟာဂိနာရရှိဖြစ်တော်မူသောအလ္လာဟ်ရှင်မြတ်၏နာမတော်ဖြင့်အစပြုပါလေသူပြောပြီးတော့အောက်လက်ကျောင်းတရားဝီဒီယောကျင်းလာရဲ့လာရဲ့အလ္လာဟ်ရာဟ်မန်အရဟ်ဆိုတဲ့အခါမပိဒါလို့ဖြစ်နေပါတော့เนาะအဲ့တော့ကုရ်အာန်ဆူလာ134ခုကမှာเนาะအဲ့ဒီဆူလာဘစ်မီလာအစားပါတော့เนาะအဲ့တော့ဘုဗုဒ္ဓံနဲ့တွေ့တယ်ကုရ်အာန်ထဲမှာပါတယ်တစ်ကလုံးတစ်လုံးကြီးအာယတ်တစ်ခုချင်းအကြောင်းအရာတစ်ခုချင်းอ่ะ16ရဲ့ multiple စာပွားဂိမ်းနဲ့ပတ်သက်ပြီးတယ်134ဆိုတာလေเนาะ16ဘောင်းနဲ့ပြားလိုက်6454ဟုတ်တယ်เนาะအဲ့6တိကျောက်134เนาะအဲ့တော့ဘစ်မီလာဟ်ရာဟ်မန်နီရဲဆူလာတော့မှာပါဘူးစကုနဲ့စမ်းနဲ့ပုံမူလာပညာရှင်อ่ะเนาะဒါပေမဲ့အလားရေးတာဒီဒလာမဟာနေဘူးအဲ့ဒီအထဲထဲမှာပဲเนาะဆိုလိုင်မန်နဗီယဘယ်ကစ်ဘယေမာဟ်တဝင်လာပြီးတဲ့အခါကျတော့ဘစ်မီလာဟ်ရာဟ်မန်နီရဲညစာเนาะအဲ့ဒီလိုလောက်မြောက်ဝတ်တီစကုဆိုတာအတန်ခက်တဲ့စာပွားကိန်းเนาะဒါပေမဲ့အလားဆိုတာကုရ်အာန်မှာဘယ်နှလုံးပါလဲတွေ့ကြည့်လိုက်အဲ့ဒီတွေ့ကြည့်လိုက်တာဟာစကုနဲ့စားလိုက်ပြက်တယ်เนาะကောနမညရဲ့အကြောင်းပြောထားတယ်နော်ဘယ်နှစ်ပါတယ်နော်အဲ့ဒါသွားပြောဘယ်လိုကြည့်လိုက်16နဲ့ပြတ်တယ်နော်မုဟမ္မဒ်ဆလ္လာလ္လာဟူအလัยဟိပါတယ်မူဆာကဘယ်နှစ်ပါတယ်နော်အဲ့ဒါတွေအားလုံးယာစင်နော်ကျွန်တော်တို့အမြင်ဖတ်ကြအဲ့ဒီယာစင်ဆူလာထဲမှာရေရဘယ်နှလုံးနဲ့စင်ကဘယ်နှလုံးနဲ့အားလုံးကြည့်လိုက်ပြီးတော့16နဲ့စာပွတ်တိပြတ်နေအဲ့လိုမျိုးပွတ်တိပြတ်နေတဲ့စာဘယ်လိုရင်းနိုင်လဲဘယ်စာရေးဆရာရင်းနိုင်လဲဘာမှတရားအောင်ရင်းနိုင်အလားကြီးထားတဲ့ကြံဆိုတာကွန်ပျူတာနည်းနဲ့လည်းသက်သေကြလို့ရတယ်နော်ဒေါက်တာမြင့်သိန်းနဲ့ကျွန်တော်နဲ့ကွန်ပျူတာကပြောတော့ client ထပ်ပြောတာနော်ကျွန်တော်တို့တမိုင်းမှာကျွန်တော်တို့ရေးလိုက်တဲ့စာအုပ်ကြောင့်အောက်ကမှာတော့အဲ့စာအုပ်မပြုတ်လိုက်ထုတ်ပြောတော့ညာကိုပုံသွားတော့ဒါသိနေလာကြတယ်နော်တခြားရေးရတာတော့ရောင်းရတာနော်အဲ့တော့တကယ်ရွာလုံးကျုပ်အသက်ပေးသွားတာသက်စစ်စန့်ကြည်တမိုင်းဆောက်လို့မှာမြန်မာနိုင်ငံမှာအဲ့ဒီအစ္စလမ်ယွာကြီးတဲ့ယွာလွဲပြီးတော့ယွာလုံးကျုပ်အတပြရတော့မရှိဘူး။ကဲစင်လာကြီးစင်နေတော့ဒီတော့သူ့တမိုင်းကြောင့်ကြောင်းရောက်ခဲ့တယ်ဆိုတာနော်။ဒီလိုနဲ့ပင်လုံစာကျုပ်1948ခုနှစ်ဖေဖော်ဝါရီလ12ရက်နေ့မှာပင်လုံဂျီလာကန်ပြစ်ပါနော်။ပင်လုံဂျီလာကန်ပြစ်ပနိုင်လို့အတွက်ပြည်တော်သူတွေစာကျုပ်ထုတ်နိုင်လို့အတွက်ပထမပင်လုံဆိုတာလို့ပါ။ပထမပင်လုံမှာဖတ်စာဖလာကိုဆိုတဲ့အနေနဲ့မုစင်နေရဘူးပါလဲဆိုဆရာကြီးဦးဇာပါလေ။နော်ဥဖိခင်ပါလေဥခင်မောင်လာပါနော်ဆီလိုတောက်ပတ်ပြန်ပါကဲအဲ့ဒီမှာပဲဖက်ဒရယ်ပြည်တော်စုစနစ်ဖြည့်ရေးအစိုးရပြင်သွင်းတဲ့အစိုးရမှခုနှစ်ကိုပြင်သွင်းတာဥဖိခင်နော်တကယ်ဒီလမ်းမှာသာကြုံထူရတော့မယ်ရှမ်းပြည်ကိုအင်္ဂလိပ်ကတွဲထူထားတယ်တွဲထူထားတဲ့အခါကျတော့ရှမ်းပြည်ကလက်မခံဘူးဟောဗိုလ်ချုပ်ကစိတ်ပြတ်သွားပြီဒါဗိုလ်ချုပ်စီရိုးစင်းတဲ့နေရာမှာအမြဲတမ်းစိတ်ရှည်ရဲ့ဗိုလ်ချုပ်အပြင်မှထန်တဲ့ဗိုလ်ချုပ်ဘာဆွေးညာဆွေးလဲကင်းတဲ့ဗိုလ်ချုပ်သူတော်စိတ်ပြတ်သွားပြီးတော့ဗိုလ်ထွန်းလာတော့သူ့ရဲ့အပါတော်နေတော့ပြီပေါ့သူ့ဘယ်လည်းမြန်မာကလည်းပေါ့ကွာမပြန်တော့မယ်ဘုထွလာဘူးလဲဆိုတော့အဆူတော်နွဲယူဝင်းရဲ့အဖေเนาะသူကိုယ်တိုင်ကပင်လုံးအတိတ်သမိုင်းကြီးပါလားဒါပေမဲ့ဘုထွလာချီးကျူးစရာကောင်းတာတော့ဘုရားသာဖြစ်ပြီမဲ့သူအစ္စလမ်ဘာသာဝင်တွေဘယ်လိုပါခဲ့သူနဲ့ဘုကျုံနဲ့တွဲနေတဲ့အရေးချစ်ချောက်ပါခဲ့တဲ့အကြောင်းအရာတွေကိုမထိန်မဝက်မထွင်းမချန်ပဲနဲ့ပြီးခဲ့အဲ့လိုမျိုးလူတွေလည်းရှိတယ်เนาะကျွန်တော်တို့အစ္စလမ်ဘာသာဝင်တွေကလူလိုက်ရကိုယ့်ရဲ့ယန္တူပဲလို့အဲ့လိုမပြောရဘူးเนาะကံပိစလေးဆိုတာအငိမ့်စိတ်ရှိတဲ့လူလေးတဲ့လူလေးတောင်းတဲ့တရားမတရားနိုင်တဲ့စီရင်လောက်တာမချိုက်တဲ့လူเนาะသူများဒုက္ခပေးပြီးတော့မှချမ်းသာအောင်လို့လူရပြီးတော့မှအဲ့ဒါကိုမချိုက်တဲ့လူတွေစေကံပိစလေးလို့เนาะဒါကပြရမယ်လူဘယ်နှမျိုးဆိုတာရှိတယ်ဘုရားတော့ဒါဆောင်းနေပြောတာအဲ့မှာအဲ့လိုလူစိတ်ရင်းကောင်းတဲ့လူတွေလေဘုရားရှင်ကဒါကပြရမယ်เนาะအဲ့လိုပါအဲ့ဆောင်းပါလို့ပို့ဘူးဒါပေမဲ့ဘာသာအဆွဲမရှိဘူးနော်အလားတရားအောင်ကြည့်လူလူလိုပဲမြင်တယ်နော်ဒါကြည့်ပြောမယ်ဆိုတဲ့ကြည့်နော်အဲ့ဒီတော့ဘုကျောင်းအောင်ဆန်းဖီလုံစာကျုပ်ချုပ်နိုင်ဘူးက
ဘယ်သူရဲ့ကြိုးစားမှုလဲဆိုလို့ရှိရင်ဥဖေကြီးရဲ့အဓိကကြိုးစားမှုเนาะနောက်ပိုင်းကျွန်တော်တို့ကမန္တလေးမှာသင်တန်းတော့ပြီးတော့ဘူတွေးဆိုပြီးတော့လက်ဝိကြီးပြဆရာပြောင်းပြီးကျော်နဲ့ဒေါက်တာသောင်းဝင်းကိုသူ့ရဲ့ဖိတ်တော့ကျွန်တော်တို့ကသွားတယ်သွားတဲ့အခါကျတော့ကျွန်တော်တို့ထိုင်နေတဲ့အချိန်မှာကိုမင်းနိုင်လို့ရတယ်ကိုမတက်ဖို့လို့မကြည့်တမ်းနဲ့တော့ပတ်ကြည့်တော့ရှမ်းပေါင်းပေါင်းကောင်းပေါင်းနဲ့ရှမ်းဝက်ဆိုနေเนาะတောင်ပေါင်းနဲ့လည်းဒီမှာဆွတ်တာအဲ့ကျွန်တော်တို့ပြတော့လူတွေသိလားကျွန်တော်တို့သိဘူးပေးလုံးသွားတကြီးဂျမားခန်းနဲ့နော်ဂျမားခန်းနဲ့ပေးလုံးစာချုပ်ချုပ်တဲ့ဝိုင်းမှာတကြီးအနေနဲ့သူလည်းရှိခဲ့ရဲ့နော်အကြောင်းရှားပွေလေးလေးတွေ့ရှိရတာရှိရပါသမိုင်းတော်ဒီပဲရှားရင်ရှားရင်တွေ့ရဒါပေမဲ့ကျွန်တော်တို့ရပါလဲတော့အလားအလိုတော့သူတို့ရှိရင်တွေ့လိမ့်မယ်တော့အလားအလိုတော့ကလာလိုက်ရှားကိုယ်လည်းတော့ပါနော်အလားလဲရောကလာအုပ်တဲ့ကျိုးချီတာအာအလားဆောက်ချက်ပါလို့တော်တော်ကြီးပြစ်ထားပြီလားနော်ဒီမှာကားတွေအရင်ပူရတဲ့ပြန်မှာတာတကားလည်းမပိတ်ဘူးကားကြီးတန်းရထားတော့ဘေးရောပါနာကတကားလုံးမပါဘူးနော်အဲကြောင့်အလားလဲရောကလာအုပ်တဲ့ကျိုးချီတာနော်အဲကျွန်တော်တို့ဘာသာဘောင်းလို့လိုက်ပြောပြုံးမတဲ့ပေါ်တော့ဆရာအဲ့လိုလိုက်တော့ဘာဖြစ်မှာလဲနော်တခါလေကတ္တနာပြီးသွားမှာဆောစောပြောပြီးပြီဆိုတော့ဒီအားဖြင့်တော့ဥပပါရပဲကတ္တနာပြလားနော်ဒါလာတမချက်တိုင်းတာကိုဒီရှိတယ်။အများကြီးရောက်ပြီးသွားမယ်။ကြာနေလဲကြာ။ဒီမျိုးသက်သွားနေလဲသွား။ဟောအကြောင်းကိုကျွန်တော်တို့ကဆိုလို့ရှိရင်နောက် next generation အတွက်အရန်စဉ်းစားတယ်။ဟောဒီနိုင်ငံလေးကောင်းပါလေစင်ကာပူဘောကောင်းနေ။နောက်စင်ကာပူဘောဆိုရဆူလာရဲ့ရုပ်ပြအုပ်ချုပ်မှုပုံစံကိုလိုယူရဲဆိုတာတခြားတော့ဒါလာညနေအချိန်ကျရင်ကျွန်တော်ပြောမယ်ဘာလို့မှမပြ။နော်ဒါရီကရဆုပ်ကိုယူထားတာ။နော်အဲ့ဒါလည်းကြေကြေပြန်ပြန်ပြီးဖို့ကျွန်တော်တို့ရဆူလာလာကိုဒီရောက်သွားတယ်ဒီတော့တော့ဆက်တယ်ပြန်ထွက်လာတာနောက်တော့ဒီရထွက်လာတာဒါပဲပြီးတာเนาะပလီအပြင်မှာတွေလွတ်လဲဆူလဲအဲ့ဒါသိဖို့လိုတယ်အဲ့ဒီတော့ဆိုရှင်အားဆက်မနာပဲပါတယ်เนาะဘုရားသခင်ရဲ့သူပဲတော့ဘောင်းတော်ပါနေဘယ်လိုလုပ်တယ်ဆိုတော့စီတက်သိဖို့လိုတယ်ဒါပဲဒီမှာအချိန်နေတဲ့အခါကျတော့တော့ဒုက္ခရောက်တော့ကျွန်တော်တို့ရန်ကုန်မှာတော့ဆရာကျော်ဝန်းတဲ့ကျွန်တော်နဲ့လေးချိန်လောက်တင်တာတော့ဆူလို့ကြောက်ပါเนาะအဲ့တော့မှလည်းကျွန်တော်တို့ပြည့်ပြည့်စုံစုံသင်လို့ရတယ်ဆူမဖြစ်ခဲ့เนาะဝတိမြရခင်မကဘဝမဒီနာမှာရပြီအဲ့ဒီဥစ္စာကြီးတစ်ခုလုံးပြန်ရတာเนาะအကြောင်းသာဝစာလည်းနေတော့ရတဲ့အခါကျတော့စာဖတ်ဖို့လည်းလိုအပ်တယ်เนาะဟိုအားလုံးကျွန်တော်တို့ဒီညမှာလည်းပြန်နိုင်မယ်လေနောက်တစ်ချိန်မှာဒီတန်တိုင်းရက်လက်ပေါ်မှာကြည့်ပြီးတော့เนาะအဲ့လိုမျိုးကြည်ကြည်ပြန်ပြန်စီတင်မယ်ဆိုရင်လည်းကျွန်တော်တို့ကပူပေါင်းနေတယ်เนาะတရားလာနေပြီအဲ့တော့ဘာမှပြောဆရာပြောတယ်မသူကပြောပြီးသွားပြန်ဆိုပြန်တော့လည်းမှာကြည့်ပြန်ပါမယ်တဲ့နာမည်လည်းနဲ့တော့ကပ်ပြီးစားမနေတာ။ကြာအစင်ကတော့လာတယ်မှာဆိုလေးကြပြီးစင်ကာပူပူမယ်။ဦးရဘာကြီးပြပြရတယ်။ဒီရဒီမှာတော့မလုပ်နဲ့တိတ်တော့ပြောက်တယ်ပြောတော့နော်။ဆရာလေးငင်းတော့လေပြောကျွန်တော်ကစွတ်စမ်းပြေးနေတာ။အိမ်မှာကတ်တဲ့အဲ့ဒီဝရင်းဆိုတာမရှိဘူး။မူလာရာနေတက်ကူအစင်ကြည့်တင်တာပေါ့နော်။ကျွန်တော်တို့ကျွန်တော်ရောက်တဲ့နေရာမှာစီတင်နေဆိုလို့ရှိရင်အခုကလေးနာလာနာတော့တယ်။ဘူးကြီးအစင်ဆိုတော့ပြရနာလဲဒီမှာနာလဲ။ဟာကျွန်တော်တို့ကလေးနဲ့ကလေးနာလဲတယ်ပုံလေးတွေနဲ့ကြပြလေးတွေနဲ့အင်္ဂလိပ်တရီမြန်မာနဲ့အဲ့လိုတဲ့ကတော့သူတို့ကလည်းတောင်းလို့ပါပါပြောအလေလာနဲ့ဆိုတာရှိတယ်အချက်တမ်းနဲ့တက်လို့ရှိတယ်ဆိုတာရှိတယ်နော်တော့ဖက်ဘတ်ကတော့တခြားရှိတယ်ရှိတယ်အဲ့တော့ဒီလိုကျွန်တော်တို့တင်ရိုးရိုးပါလေးဖြစ်နေကြနော်အဲ့တော့ပင်လုံးသွားပါလေပင်လုံးတကြီးရတယ်ပဲဂျမားခန်းဆိုရယ်နော်ဒီစားပါပါဝင်ဖြစ်နေတယ်နောက်တစ်ခါမကြဒိတ်ခင်ရမှာ weekly 11 လောက်အဲ့ဒီမှာပင်လုံးကိုတွေ့တွေ့ခဲ့ပြီးတော့နော်ဘုရားတက်ရှိချင်ရှာရှိနေတယ်ခန်းဆိုရယ်ဘုရားရှင်ကြောင့်ဓာတ်ပုံမှန်တာနဲ့ပါတာနော်အဲ့ဒါဆော်လေးရှိတဲ့အခါကျတော့ဒီမှာတော့ဒီနံပါတ်လေးတော့တင်တော်ပြီးတော့နော်ရှာလာတော့ဆင်းပြေးရတော့ကျွန်တော်တို့ပြန်ပါဒီလိုနဲ့1948ခုနှစ်ဇွန်လက16ရက်နေ့မှာဘုရားအောင်ဆန်းအဖအဝင်အာသာမီကိုဦးကျဆုံးသွားနော်အဲ့ဒီကိုဦးတွေမှာနှစ်ယောက်ပါလို့ဆိုတယ်ဦးရတတ်ရဲ့ရဲဘော်ကိုတွေ့ရနော်နှစ်ယောက်ကိုယောက်ပါနှစ်ယောက်ဆိုရာခိုင်နှုံးမဲ့ပြည့်ကြည့်အောင်အာသာနေတယ်ပါအစ္စလာမ်ရဲ့ပါဝင်မှုကညာတယ်ဆိုတော့ပြရတယ်နော်အဲ့တော့လောက်ကြမဲ့လူကတခါလေစက်တတ်နဲ့စွဲတာနော်ဘုရုံကတားတယ်ရတော့မရဘုရုံကတော့ထိုင်နေတယ်ဆိုပူဇက်ကညာမှာတယ်နော်ပြလဲပြလဲတော့ညာတော့ဝဲခြင်းပြီးပြလဲကြီးတွေတားနေတယ်ညာတော့ကြာဒီဘက်နဲ့ဘက်ကောင်းနေနေဆက်ကြာသွေးကြီးစီးပြီးတော့ကြာအဲ့သွေးကြီးတစ်ခုလုံးကရောတယ်ဘုရုံနဲ့ပူဇက်နော်ဘုရားကတော့သူ့ခွက်ခြင်းကြာတာဟုတ်တယ်ပါကိုကြပါဒါကြောင့်ပြည့်ပွဲကြည့်ကြတာနော်အာသာမီဖြစ်ကြလို့နဲ့ဒီနှစ်ခုလုံးပြောပါနှစ်ယောက်ကအဲ့တော့ဥဇက်ရဲ့သူကြတဲ့ကဘရဗီတမန် with so so dead never his self
It is my native language. Thank you very much. No? Dharubhi, Masurel, Bhar. Nangan Chisek, Luda Chisek, Mashirem. တမဲခံတာပဲเนาะအသက်ရှိပြီမယ်လို့သိနေတယ်မချဘူးဆိုတော့အဲ့ဒီပြောကြလေးကမြဲတမ်းသိပြီเนาะအဲ့တော့တစ်ချိန်မှာသခင်ညာချွေးဆိုတဲ့เนาะဒီပုဂ္ဂိုလ်တယောက်သူကနေပြီးတော့เนาะထောင်ကြတယ်အဲ့တော့ဆရာကြီးလက်ဆက်ကမနေထိုင်မှာဖဆပါဥက္ခရာအနေနဲ့ဆောင်ရွက်ဟိုခေတ္တထောင်ကြတဲ့လူဆိုတာဧကလတ်လူဝိကလတ်လူ เนาะอกุเคลุละโหโอเคกะเอกละพอตุ้ยมาตัวอเนสุโลชิงบางคนก็ตัวซ่าเลยเนาะตาโหพอพี่เน็ตก็พี่ตอดเลยเนาะไอ้หลุดโหสุบรุซ่าเลยแต่ไดซีเนี่ยไปอ่ะอะเปล่าเลยตัวနိုင်ငံเองอยากจ้ะดาตัวลามาโหตุ้ยมาตัวเบ้เฉยมาเบ้ตะเนซ่าไปอะไรมาลบไปอ่ะเนาะอริขาจรตะเพียนเนี่ยเคยเอาทองจ้ะรอทองๆโหก็เต็ดไปแล้วเนาะก็เลยทองๆโหเนี่ยเต็ดไปอ่ะชื่อเนเน่เลือดๆเต็ดไปแล้วมาลบเลยตัว ถ้าแล้วพระสัพพะลาดูจริงเหรออริคิกะอโซยะอภเวรก็นำแม่เนี่ยเดียวชิ้นเดียวชิ้นเนาะกันๆไปแล้วมาเอ็นธรรมะตลอดไปแล้วเสร็จแล้วเสร็จแล้วเอาเอาหัวเนาะอ่าวิญญีบดูอ่ะอีกบ่าเอาเนาะแม่เนี่ยเสร็จแล้วเนาะพระสัพพะอุปราเอาเนาะนำแม่เนี่ยเสร็จแล้วเนาะไอ้หลุเสร็จแล้วแต่เตี้ยวฉันอ่ะเลยเนาะเมียทองๆโหก็เต็ดไปแล้วเสียยี้โหเรมาอารมณ์เสร็จเสียยี้จะตัดออกอารมณ์เสร็จแล้วอ่าเสียยี้จะเป็น แค่เซลล์เพียบเลยดิเสียยี้จะตัดจอกโดนแล้วไส้ตัดโดนแล้วไส้ตัดนี่เนาะอารมณ์เย็นเนี่ยมาเก่งออกมาแก่ละคือเจตุศีเนี่ยแต่เจ้ามันนี่รู้ป่ะเสียยี้ชิเลเลยืนออกเนาะไอ้ขาจ้ะรอโหเซนไซค์ขี้ดาเสียยี้จะปูยกายนี้ตัวเลยตัวเบี้ยเนี่ยถ้าได้ดับบ่เห็นน่ะเนี่ยโหเรียนขอโทษสิดาว่าสิดาไม่มีไอ้พ่อพ่อมาเต้าบ่มาแล้วอุ่นฉี่ๆไปแล้วเนาะไอ้แล้วมาบีย่าเนาะเบี้ย ตุ๊ดเป็ดยาก็ต้องเสียยี้ซะเนาะกูจะมาเสียยี้ซะจองเปล่าอยู่เลยแต่แม้อิสลามบาลาวยังเปล่าตุ๊ดเป็ดยาเปล่าต้องเสียยี้ซะมันนี่เป็นอย่างเท่าไหร่ไอ้เนี่ยมาอิสลามบาลาวมันห่มเด็ดเลยเปล่าเราไม่เอาเสียยี้จะจับมันดูดูได้สักทีเหรอโหจบเนี่ยเราเย็นเลยสักทีเหรอไอ้ตุ๊ดจ้าธรรมะเนี่ยตุ๊ดเป็ดยาออกซะนี่อ่ะเนาะเขาบอกว่าเขาจะมาดูเมนโดยมาจะมาลาเท่าไหร่เนาะ ไอ้เดี๋ยวมาเจตวันมาเดี๋ยวเนี่ยทางพ่อนี่ได้ชื่อคุณเนี่ยจันทร์วันละเมียนี่มันเนี่ยเลี้ยงหน่อยเมียเนี่ยเสียมาเนาะที่ที่ชาอัลลอฮ์ทุกชาไปแล้วบาลานเดลเลอร์ตัวเช่นเนี่ยที่เมียมาอัลลอฮ์มันเต็มเนาะตัวใหญ่ซาลาชันไดน่าสัตว์สุดใหญ่ก็ลดระดับไปแล้วทุกสัปดาห์เมียมาในงานเราเองปัทมาลุตระนาเป็นเด็กเนาะเสียเลยซาลาเดียวที่จันทร์วันปีเดียร์ซาลีเนี่ยเนี่ยที่เชื่อถือไปว่าอะไรจริงเนี่ย ตัวแบบเลยเรื่อยๆเลยอ๋อยี่ตั้งยี่อ่ะอ๋อที่เขาเจ้าเลยสิได้ยินไหมจ๊ะอ๋อที่ที่ ยามาเจชาเลยบาดเนาะดาโลลาโตตะเมงกาอธิเวทีเนาะโหนูยาเอาแล้วตัวไอ้มาเบเวทีอ่ะเลยตัวนี้
ကောင်းချာနာဘောဒီဖြစ်တာအဲ့ဒီဖြစ်တယ
လည်းခြင်းလာနိုင်ဟုတ်လားနော်အဲ့တော့အဲ့ဒါလည်းအိပဲကြီးရဲ့ဟိုခေတ်ကကြောက်စာရေးတဲ့အခါမှာအဲ့လိုသူပဲကြီးဘာကြောက်ရေးလဲဆိုတော့ဒီစာအုပ်ဖတ်မယ်လို့ဒီလိုဒီလိုအပေါ်အောက်ဆက်ခါဆက်ခါဆက်ခါဖတ်တော့မှအိပဲရှိတယ်ဆက်တဲ့ပုံစံမျိုးဖြစ်တယ်နော်အစေအဆက်မပြည့်နေထောက်ပေါင်းချီပြီးတော့အကျိုးရှိတည်လာတဲ့မြန်မာနိုင်ငံကြီးကရှေ့ဆက်လက်ပြီးတော့လေဒီလိုအကျိုးရှိကြမပြည့်ချီပါပြီဆိုပြီးတော့အဲ့ဒီအတိတ်ပဲကိုယူတာအကြောင်းအကြောင်းမှာ10ကြောင်း10ကြောင်းပဲပါတဲ့အတွက်ဒီနယ်ပြည်မှာ6ခုမှနေနေတဲ့တိုင်းပြည်သားအားလုံးဘယ်လူမျိုးဘယ်ဘာသာဝင်ပဲဖြစ်စေတူညီတဲ့အခွင့်အရေးရနော်အဲ့ဒါကြောင့်လို့ပါဖြစ်တယ်10လုံး10လုံးပြီးသွားနော်ဒီလိုလိုက်ရပြီးသွားခရရပြီးသွားညာလည်းဖြတ်လိုက်ဖြစ်နော်မောဘောဘုဒ္ဓတာပြန်တက်သွားနော်အဲ့ဒါသတိထားပါနော်နော်ဘောရောအဲ့လိုသိပဲသိပဲလေးတွေနဲ့ရှိတယ်အလားကြီးပြောမယ်ဆိုလို့ရှိရင်ဒေါက်တာသားတော်ပြောလို့ပဲတမိုင်းဘာကြောင့်ပင်ရလဲမအအောင်ပင်ရဟုတ်တယ်ဗျတမိုင်းဘာကြောင့်ပင်ရလဲမအအောင်ပင်ရနော်1900နဲ့64ခုနှစ်မှာဘော့ဘတ်လာမှာမော်စကိုမှာနော်ရုရှားနိုင်ငံမော်စကိုမှာယူနက်စကိုအဖွဲ့ချုပ်ရဲ့ဆက်သွယ်ရေးမြောက်မနုဿဗေဒဒီလာခံကြီးဖြစ်ပါနိုင်ငံတကာလူတွေပညာရှင်တွေအားလုံးလာကြအဲ့ဒီမှာကြီးညာချက်ဆိုတော့ Allman today belongs to a single species Homo sapien and are derived from a common stock ဒါပေမဲ့ရှိတဲ့များလူတွေအားလုံးဒီနေ့ရှိနေတဲ့လူတွေအားလုံးပါเนาะဘူလာရောရင်းကြီးဖြစ်တဲ့ Homo sapien ဆိုတဲ့အဲ့ဒီလူတွေရယ်အားလုံးဆက်တက်လာတယ်ကိုရာမဲပါပြောတယ် origin နဲ့တခုကလည်းအားလုံးလာတယ်တဲ့เนาะအောက်ကြမှာအဖြူအညူအဝါပါညာအားလုံးဖြစ်သွားတယ်။ဘာသာစကားတွေအမျိုးမျိုးဖြစ်သွားတယ်။ရင်ကျေးမှုတွေအမျိုးမျိုးဖြစ်သွားတယ်။အဲ့ဒါကအလားချင်းကတယောက်နဲ့တယောက်အတင်းတို့အချင်းချင်းလွယ်လွယ်ကူကူချင်းငနဲ့ချင်းငနဲ့သိအောင်လို့ငါသာတန်နေတာပါ။ကပ္ပိမြင်လိုက်တော့ကပ္ပိမှမသိဘူးလား။သိတယ်နော်။ရှားမြင်လိုက်ရှားမှသိတယ်။အင်္ဂလိပ်မြင်အင်္ဂလိပ်မှသိတယ်။ဂျပန်မြင်ဂျပန်မှသိတယ်။အခုဗမာပြားမစင်ကြည့်ရတော့ဘာလို့မျိုးမှမသိတော့ဘူး။အဲ့ဒါအရင်ကအေးပုံသားပေါ့ရှမ်းနယ်ရှမ်းနယ်ရောရှမ်းပုံသားပေါ့ကချင်သို့ကချင်ပုံသားနဲ့နေမယ်ဆိုလို့ရှိရင်ပို့ပြီးတော့အနေထားနိုင်မှာပေါ့နော်ဒါ Homo sapiens ဆိုတာနော်တတပြည်ကအဲ့ဒီလိုမျိုးเนาะဒီမျိုးစိတ်နာမည်တွေပေါ့ classification ခေါ် scientific name လို့လည်းခေါ်เนาะ homo sapiens ယောက်ျားအားလုံး homo လို့ခေါ်အဲ့တော့ဒီဘက်ကနေဆင်းရပါလေဒီဘက်ကဆင်းရပါပဲเนาะအရာမကားဘူးလွတ်နေတဲ့ဝိသက်တွေအားရွေးเนาะဒါပေမဲ့အဲ့ဒါဒီတိတ်သေးဉာဏ်ဆင်ထားတဲ့ပုသားတွေပါဆိုတဲ့เนาะအချက်လက်တွေကိုအားရောများရဆိုတဲ့သူကြီးနိုင်ငံပညာရှင်တယောက်ကကြောက်ဖြစ်ရုပ်ချင်းနေနဲ့အကုန်လုံးရှင်းပြလိုက်နော်ဒါပေမဲ့ဒီလိုဘာသာရလဲမှပြဖို့ကောင်းလာတော့နော်ဒါပေမဲ့မာတော့ပြီးသွားတယ်စီစဉ်တော့မသိပြဘူးအဲ့ဒါမျိုးသိတစ်ခုတစ်ခုရဲ့ထူးခြားတဲ့ကာရက်တာလေးတွေအဲ့ဒီမှာပေါ့ Homo sapiens ဆိုတာအသိဉာဏ်သုံးနိုင်လူတွေအားလုံး Homo sapiens လို့ဆိုတော့နည်းနည်းလူတွေနည်းနည်းနိုင် Homo erectus မမတ်လျှောက်နိုင်တယ်ရောက်ဒါမဲ့အုံနာမတော်နိုင်နော်အခုပြောလို့ကြာဖတ်ပြီးတော့စာသင်ပေးနေတာတော့ဘာလို့တောက်များတွေ့လို့ရတာနှမျိုးသုံးမျိုးပဲလုပ်ကြတယ်သိပြီးသားလားနော်ဒီရက်ပို့ပြီးတော့လုပ်ကြတယ်နော်အဲ့လိုကြည့်လိုက်တာနဲ့ပြီးရတယ်ဒီလေးသားကိုကြည့်လိုက်ကြည့်ရဲဆိုတော့မမတ်ရတာနော်အဲ့လိုမျိုးအခေါ်အော်လေးတွေနဲ့ရှိတယ်နော်အဲ့တော့အားလုံးက Homo sapiens ဆိုတဲ့အဲ့ဒီလူဆိုတဲ့ပင်ရင်းမျိုးစိတ်ကပဲအားလုံးဆက်သက်လာကြတာပဲနော်There is great genetic diversity within all human population. Community ဆိုတာဖြစ်တဲ့တပင်းကောက်နေတာ။ကောက်နေရဲ့နော်။အော်ဒီယူရိုပီးယန်တွေဆိုမျိုးလုံးအပြားလေးတွေ၊မျိုးလုံးအဝါလေးတွေအဲ့လိုရှိမယ်နော်။အဲ့လိုမျိုးအဲ့လိုမျိုးလေးတွေပေါ့။ထူးခြားတာလေးတွေ။သူကရိုးရိုးအရာ၊ပွဲပြားဌာနမှုတွေရှိတယ်။ You are raised in the set. နော်။ရိုးရိုးစစ်စစ်ဆိုတာလေ။ Genetically homogeneous population. နော်နော်
do you see do not exist in the human space do that you think ma no ba paw le tu see see ni wa do le nang na u ni lo do tu ma see bu no tu ma see bu do ga la na sai lai ya ba ko yin le yin yin le ya no ma pai ne mai ya de yo wen pui la le ko le ma ho bu no ไอ้ชื่อมองผู้ไว้ล่ะหรือจะบอกล่ะเนี่ยนะพูดเยอะเรารู้อยู่แล้วเนี่ยใช่มั้ยล่ะเออใช่ก็ว่ามาบอกเลยทวิสิสิสสรามีอยู่เลยศีลมาดูดิอารมณ์ย่อได้ทวิดิย่อเนี่ยเนาะเจเนติกแกลีโฮโมจีเนียสพอปูเลชั่นดูนอทเอ็กซิสต์อินเดอะฮิวแมนสเปซีเนาะสุปฏิรู้ตัวล่ะไปรู้ตัวล่ะนามแล้วรู้ตัวล่ะญาณแล้วรู้ตัวล่ะเนาะแต่ไม่รู้แหละจะรอบ่ทําล่ะอะไรเนี่ยเนาะสิ่งนี้เดียวล่ะแต่ก็ต้องมาบ่วยอยู่တော့ဘာနဲ့လဲတက်လို့ရတော့သူ့ကိုဆက်နေနေပြီးလိုက်ဘယ်လမှာမပါဘူးတော့ဘာပြောလဲနိုင်ငံသားစီတီကမရဘူးအားလုံးမအောင်စနေညာရစီဘာပြောလဲသွေးနှောင်းနေသွေးမဆင်းလို့ဘာနဲ့လဲတက်လို့ရတယ်ဘောဆက်တော့ပြောလို့ရတယ်ဒါမှစာရွက်ချူစုကြည့်ပေးလိုက်ကပြအဖြစ်ပြီးပြီးလိုက်နော်နိုင်ငံသားစီတီကရမှာတန်ချောက်နိုင်ငံသားစီတီကဆိုတော့ပြောလဲဘူးလဲများဘွဲရပြီးတော့မအားနဲ့စနေနော်မရပြီးရတယ်သူဘာလို့ဒီနိုင်ငံမှာတရားဝင်နေတယ်စင်ကာပူကတရားဝင်နေတယ်လူလူလိုသိတယ်လीเนาะအခွင့်အရေးပြုသွားပြီလာเนาะကျွန်တော်စမစီရဲ့ eight generation တွေကိုပညာတတ်တွေတော့ဒီလိုခက်ခဲတွေရှိတယ်เนาะဒါတွေလည်းဒီမှာရောက်နေတယ်သူကြီးอ่ะမရှိနေတဲ့အခြေအနေတွေပေါ့ဟိုကနေပြီးတော့ပြန်စာနာတတ်ဘူးသူတို့ဘဝပြည့်တရားသူတို့ right တွေပြည့်သွားရောဘယ်လိုလုပ်လဲเนาะဘုဆင်းဆိုတာနောက်ဘုဆင်းတယောက်ရဲ့အကြောင်းเนาะမစင်လာဘူးဆိုရင်လေသူလက်စမှာနေဘုဆင်းပေါ့ဆိုတော့ဟုတ်ကဲ့ဘုရားဘယ်ရမလို့ဆိုရင်စစ်မှန်တယ်ဘုရားဘုရားเนาะဘုရားကတောင်းတဲ့အချိန်ကိစ္စမပြီးဘူးเนาะဘုဆင်းချင်းညာအကွာမှုဆိုရင်ယင်းကိုပေါင်းရင်းမှဖြစ်တာเนาะသူတို့တွေအားလုံးကဲတင်ပြီးတော့ဖြစ်ရယုံကြည်မှုနဲ့ပတ်သက်တာတော့ဘုရားကကျင့်သုံးကြတယ်ဟောဘာမှအဓိကပြောရမှာမဟုတ်ဘူးဝေထာတာဘုရားကြီးပြောတယ်သူလည်းပဋိဌာရကပဲဘုရားဆိုဒီလေပဋိဌာရကအာလီဟဒီသ်ရဲ့နရကပဲเนาะဘာလို့ဒီလိုပြောရလဲလဲနရကစီရတဲ့နရကဘိမမဆိုတဲ့လိုမျိုးပြောပါနေနေနဲ့ကိုကြွယ်ကိုယ်ပဲเนาะအဆုံးစစ်သားတွေမှာသူကပဲပြီးသွားရင်တစ်ဖက်ကြောင်းပြီးတော့သူကလို့ဆရာမလို့ဘူးဆိုပြီးတော့ဒီလိုလဲရှိတယ်เนาะသူကဒါပါပဲပြောတော့ဒါပဲနရကကတော့နရကကြီးပဲဟာတော့လူကိုရစစ်သားကိုယ်ကွယ်တာကွယ်ဘူးသူရဲ့စာနဲ့နဲ့ကိုကြွယ်ကိုယ်ပဲသူတို့နေချင်းကွယ်ကွယ်ချင်းကွယ်မယ်เนาะဒါပဲမိန်းကလေးကိုကွယ်ဘူးအားကြက်ရက်ဟာကံဖြစ်တဲ့လူလို့စစ်သားတို့เนาะအဲ့လိုပဲကွယ်เนาะအဲ့လိုနားလဲပြီးတော့ပေါ့เนาะဟုတ်ကဲ့အတိနေလို့ပါရဖြစ်ရဲအစင်မစိုးအောင်နော်တပြည့်ပြောပေါ့နော်အဖတ်ဒီပြနေတယ်ဆိုပြောတယ်ကျောင်းရဲ့အဖတ်ဒီကဘာလို့ဒီဆက်ပြန်အစင်ဖြစ်နေတယ်လေဟုတ်လားအဖတ်တရားဒီကမဟုတ်ဘူးအနာတရားဒီကမဟုတ်ဘူးအီမန်ရှင်ဆိုတာဒီကတောက်ဖက်အလားကိုယုံကြည်တယ်ဆိုတာဒီကနော်ကိုလူတွေဆိုလို့ရှိရင်နော်သူကတောက်ပဲအညံပဲနည်းနည်းပေါ့နော်ကိုပဲရမယ်လုံးနေလုံးနေပေါ့ဘာဖြစ်လဲဟိုကလက်ပြည့်ပြီးတော့ပြန်နော်အဲ့ဒီတော့စိတ်ထဲမှာထားလိုက်ဟုတ်တယ်လို့ငါကများရွယ်ပေါ့။ဟောလာဘက်ကအပူကြီးပြီးပါတယ်။ဟောဒါကျွန်တော်တို့ရဲ့ပူပြီးဆိုတာ။တော့ဘုရားမှာလို့ကြတော့ပြတယ်ခါသာခါသာပလာဖွဲ့လို့ရဲ့နိုင်ငံလုံးဆိုင်ရာကြီးလာကရွှေတောင်အလဲပစ်ဆီယာမှာတော့တော့46ခုမြေတမိုင်လာတဲ့အရည်ရည်။ဟောဘုရားမေမ။ဒီလိုဆိုတာဒုက္ခဒုက္ခဒုက္ခသာပြီးတော့ဒီနည်းဆက်ဆက်ပြုခြင်းထပ်ပြီးဖြစ်ပရိစေတာခြေလာပါ။တမျိုးတစားရဲပဲလို့စိတ်ကြံရှိတဲ့လူစုပေါင်းပြီးတော့ပေါ့လား။ဒုက္ခတွေရဲ့ဟုတ်တော့မှာပြတ်တော့ပြောနေလားကျွန်တော်တို့တရားမသားကြီးရေဆိုเนาะအမြင်ရတယ်เนาะဓမ္မတွဲတဲ့လူတွေရောအားကြီးเนาะဒါပေမဲ့ကျွန်တော်တို့ကဘုရားသိတဲ့လူဆိုတော့သုံးမလို့ပုံပုံမျိုးဆိုတော့ဘာမှမပါညစီရှိလို့အမြင်နားရှိလို့မကြောက်ဘူးတက်ရှိလို့မပြောနိုင်ဘူးကျွန်တော်တို့ကတော့ truth ကိုသိရကျွန်တော်တို့မြင်တယ်ကြားတယ်ပြောနိုင်တယ်သူမမြင်ဘူးမကြားဘူးမပြောနိုင်ဘူးသူနေဟုတ်တယ်ဒါကြောင့်ဘာလို့တော့အလားဆိုတာဘုရားရာရှင်ဆိုတာတိတဲ့ကိုကြားနေလို့မပြောပညာမဲ့လို့မပြောပါဘူးကျွန်တော်လည်းမပြောပါဘူးလေဘာပြောလဲဘုရားမှန်တန်တဲ့ဘုရားရာအရှင်ကိုတိတဲ့သူ့ရဲ့ဉာဏ်ရည်ရမြင့်တယ်အိုင်ကျူမြင့်တယ်ပေါ့ဒီနေ့စကားနဲ့ပြောတော့အကျူလည်းမြင့်တယ်ဘောလုံးမြင့်တယ်လေနော်ဒါကြောင့်အချို့မဆွေတွေပြောတာကကျွန်တော်ကတော့ကြားဖြစ်ပါကျွန်တော်တို့ကပညာမဲ့ပါပါဒါမျိုးမဟုတ်ဘူးသူအလားတူတဲ့ဘုရားရာအရှင်အစ်အမှန်ဆိုတာတိတဲ့ပညာကြီးဉာဏ်ကြီးတော်မြင့်တယ်အဲ့တော့အချိန်လုံးအောင်ဆင်းနေရပညာရေးမှာအင်မတန်အဆင်ပြေခဲ့မြင်ခဲ့တဲ့အတွက်ကဘာကြီးကိုနော်သူတို့ရဇူမို့
Islam and civilization, Islam and Jim. ဒါကဲနောင်ရမပါဘူးလားပါတယ်နော်
မဒီနာနော်မဒီနာဆိုတာမြို့လို့ပြောတာအဲ့မှာလေမင်းငယ်ဒါငယ်နော်ငယ်အဲ့လိုပဲပါနော်အဲ့လို root word ကလေးတွေကိုကြည့်လိုက်တာနဲ့ဘာအိပ်ပဲလဲဆိုတာအကျဉ်းချင်းသိလို့ရတာဒါအရဘိတ်လည်းတွေ့ကျဲထူးခြားတဲ့အချင်းနဲ့ကဲမဒီနာဆိုတဲ့မြို့အောင်ရင်ကျေးမှုမဆုံးဘူးလားဆုံးတယ်လေအခုကေရတော့မဆုံးဘူးလားစင်ကာပူကမဆုံးဘူးလားနော်အဲ့တော့အရမီယာခေါ်လာတော့မှအိပ်ပဲရှိတယ်။အဖြစ်နေတယ်။သူရဲ့ပင်ရင်ဘိန်းဖြစ်တဲ့ယဉ်ကျေးမှုတွေစုံမယ်ဆိုတဲ့အတွက်မြို့လို့ခေါ်တယ်။မဒီနာလို့ခေါ်တယ်။နော်။မဒရဆာဒါကရီယေဆင်းရပိုင်းစာသင်တာဖြစ်နေပဲ။နော်။မဒရဆာယေရုရှလင်ကျောင်းမဒရဆာကူလီယာအစ္စလာမီယူနီဗာစီတီအဲ့လိုသွားတယ်နော်။အရမီယာစဝင်စားလိုက်လေးလာလိုက်လို့ဆိုရင်အရှာလာ6လလောက်ဆိုရင်တော့ကပ်ပါနော်။အဲ့လိုလို့ဒီနေ့ခေတ်ပေါ့အဲ့လိုမျိုးလေးတွေစီစဉ်ပေးထားတာတွေရှိတယ်။အဲ့တော့တစ်ချိန်တုန်းကအစ္စလာမ်ဘာသာဝင်တွေကယဉ်ကျေးမှုမြင့်ခဲ့တယ်၊ပညာမြင့်ခဲ့တယ်။နော်။ဒါတော့အချိန်လေးမျိုးပါကျွန်တော်အစ္စလာမ်ဆိုလိုက်သေးချင်းတော့နှစ်လလောက်ဖြစ်တာ။ကျွန်တော်ကတော့ဘယ်တိရှိတော့လောက်လဲ။35နှစ်လောက်ရှိတယ်ဆိုတော့အဲ့ဒီမှာကျွန်တော်အရေးကြီးတဲ့အချက်လေးတွေကျွန်တော်ပြောပြပါမယ်နော်။အဲ့တော့ကျွန်တော်နှစ်နာရီရက်နိုင်တယ်ဆိုလို့ရှိရင်နှစ်နာရီနားအောင်အော်ခါရောင်းနော်အဲ့တော့ဒီနေ့ကြည့်ခါပြီးတော့လုပ်ပြီးလို့လုပ်ရတယ်နော်အဲတော့ကျွန်တော်စာတင်တဲ့ခါကျွန်တော်မကြိုက်ဘူးမကြည့်ရစိတ်ဝင်လာပဲတက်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 ပြောပြောပြောနေတာပါတယ်နော်ရံမိုးစုံတော့မချောင်းတော့စာထပြီးရတယ်အဒီချာတော့ကျွန်တော်နောက်နေ့ဒီပါခေါ်လို့လည်းဝါရရမှာဆိုတော့အဲ့တော့ဒီကမတည်ကြတော့ဝင်တော့တော့အဲ့တော့ဥရောပတိုက်ကိုအစ္စလာမ်ရေးကြည့်ဖို့ကလမ်း၃လမ်းကိုဝင်လာတယ်။နော်ပထမလမ်းကစပိန်နိုင်ငံမွတ်စလီယာစပိန်နိုင်ငံကို AD 931ခုနှစ်က1492ခုနှစ်အထိပြပေါင်း800အုပ်စိုးခဲ့မွတ်စလီယာဗနရာလဲ800ဆိုရင်သူများနိုင်ငံသွားပြီးတော့ကျူးကျော်လာတာကျူးကျော်လာလို့နော်တောက်ကြနေတယ်တောက်ကြနေတယ်ဒုတိယပုဒ်ပါမှာအဆုံးနာမှာဆလတ်မဖတ်ခင်ပေချာအာယုစုဆိုင်နာမှာအင်းနဲ့လာဟာရမှုဘင်အဒလီဝတ်ကိဟဆာပြီးတော့မှာဝဟီဒါရဲ့ကုရ်ဘာဝါနာပြီးတော့လည်းဆလတ်ဆိုင်နော်ဗမာပြည်မှာပြည်ကြီးညာဖြစ်ဆိုအဲ့ဒါမှဖတ်ပေးမနေအဒဲဆိုတာတရားမျှတမှုအင်းဆန်ဆိုတာအောင်ကျိုးဆောင်တာအလှဆက်ပြီးတာနော်လောကကြီးမှာတရားမျှတမှုကိုတိဆောက်ကြနော်တော့ကြီးကိုအလှဆင်ပေးကြ။ကောင်းရကောင်းကျိုးလုပ်ပေးကြတော့တောက်ကြနေတယ်ပြောတယ်နော်။ဘုပ္ပတ္တနဲ့အမြညမစဖတ်တဲ့အချိန်ညာအတွက်ကြည့်ဘယ်နှပတ်ရှိနေလဲ။အဲ့ဒါလေးနဲ့ကြားနေတာလေ။နော်အဒန်နဲ့အေစာအဒန်နဲ့အေစာ။အဲ့တော့ဒီဘက်မှာမွတ်စလင်အင်ပါယာကြီးကရေရဲပင်နဲ့အဖြစ်ရှိတယ်။နော်ကျွန်တော်မင်းကမေ့သွားတယ်ခမကျွန်တော်ရေပုံကတောက်ထားမှာကဘာဖြစ်ဘူးနော်။အဲ့ဒါဆိုလို့ရှိရင်တော့ပို့ပြီးတော့ဟိုထေတာမေတာရှိနေတယ်အဲ့ဒီခါကျတော့အဲစပိန်နိုင်ငံမှာခရိယံပညာပဲအုပ်စိုးတာလူအုပ်စိုးလေခရိယံပညာလို့ဆိုလက်အောက်ငယ်သားတွေတိုင်းသူပြည်သားတွေတော့ဘာသာသူချင်းနာမှာသူကသူချင်းသူချင်းများများနေခွင့်မပေးဘူးတိတ်နာတွေပါရှိတယ်เนาะရှိတဲ့အခါကျတော့လူတွေကလူ့အခွင့်အရေးတွေအများကြီးဆုံးရှုံးတယ်เนาะအဲ့ဇာလာကြီးကဆင်းဝင်တရားကောင်းတယ်ဘယင်နာမယဘူတာဘိတ်တဲ့စပိန်ဘယင်နာမယသူ့ရဲ့ဘယင်ကဒီဘက်အဲ့ဒါနဲ့အကြမ်းင်းတော့ဆွဲပြနော်ဒီနားမှာအာဖရိကတိုက်ကြီးရှိတယ်ဒီဘက်မှာစပိန်ရှိတယ်ဒီနားမှာမော်ရိုကိုလိုပါလို့ရှိတယ်နော်ဒီဘက်မှာဂျီဘရော်တာကြီးလက်ကြားဆိုတာရှိတယ်နော်အခုပြောမဲ့ဇလားအဲ့ဒါနဲ့ပတ်သက်တယ်နော်ဂျီဘရော်တာကြီးလက်ကြားဒီအချင်းဆုံးနေရာတိုက်လို့ကျေတာပုဂ္ဂကန်ရောက်ဖို့5မိုင်ဂျီဂျီပလေရင်ရုပ်ဖြတ်ပြီးသွားတယ်နော်အဲ့တော့ဘယင်ရူတာလေးသူရဲ့လက်အောက်ကဘယင်ခါကောက်ချိုလီရယ်နော်အဲ့တော့အာနာဆိုတာအခုခေတ်မှာဟိုခေတ်ကတော့မှတ်တာဘယင်ခေတ်ကနော်အဲ့တော့ဘယင်လက်အောက်မှာယာလူကြီးကြီးယူထားတဲ့စစ်တေနာပတိဒါမို့ဝင်ကြီးပါလားလုတ်တဲ့လူကြီးကတားမွေးလာလို့ချင်းရင်တားဟိုမှာထားတယ်ငါမိပါပဲငါတားမှာထိမ့်သိမ့်မယ်နော်သူစုကျွေးမွေးဆောက်ရှောက်မယ်အဲ့လိုလုပ်လို့မရနော်တားမွေးလာဘယင်နာတာသမီးမွေးလာရင်မိပြိုင်းညာတာဘယင်မနာတာဘာဖြစ်လို့လဲဘယင်ကိုမချေနှက်လို့တော်လာတော့မယ်သဘောထားတော့မယ်ဆိုရင်
ဘယင်းอ่ะပိုင်ကွက်ไก่ทาစပြီးတော့ตอดมาเลยสุดาเนี่ยตาติดเลยสุดาประมาณนี้เลยဘယင်းน่ะပါဘယင်းတော့သူตาเตียมาดอลลาร์ให้ออกมาออกมาทาအရင်တော့သမီးတေးရပါเนาะင်းပြာလာလို့ဒေါ်လာနေတယ်ပုံကန်နေတယ်ဆိုပြီးအဲ့လိုတောက်เนาะအဲ့လိုလိုအာမခံချက်ကြီးတာဒီနေ့ခေတ်လဲကလထိုင်ဘယ်လိုတွဲပြီးလာเนาะလွယ်ပြီးမလားเนาะတိုင်းတိုင်းရဲ့အစ်နေရောမတော်ညီရောเนาะဘာမဆိုတော့เนาะတည်းတည်းတည်းဆိုတော့ဆူဆူပါเนาะโอเคကလည်းအဲ့လိုပဲဗန်ဒီလောက်ထားတာဒီနေ့เนาะအဲ့ဒီခါကျတော့ထပ်တူလို့ပြောပြဆိုလို့ရှိရင်ကောက်ဂျူနီယာကသူရဲ့တပီးရဖလူလာတဲ့ဖလူလာတော့ပန်းမပလာပါဘူးနော်အဲကြတော့သူတို့ထုံးကအရာတပီးတို့ဘယင်မိပြိုင်းကသာရောက်ခဲ့ရန်ချော်တယ်ရန်သာမျိုးလေးဖြစ်လာတော့ပို့ပြီးတော့ချော်တယ်ချော်တဲ့အခါကျတော့ဘယင်ကအမျိုးမျိုးနော်လူသားလေးကမလုံးသွေးပြီးတော့စီယုံလာတော့ပေါမလေးကိုနော်ဒါကြောင့်ပေါမလေးကသူ့စီယုံမခံဘူးသူ့အသိပိုက်လည်းမခံဘူးဒါပေမဲ့အချိန်မှပေါမလေးရေသွားထုံးနေတဲ့အချိန်မှာပဲသူ့ရဲ့တက်သားလေးနဲ့ဝိုင်းပြလိုက်တယ်ဘာလို့အဲ့ကောင်မလေးကိုတိမ့်ပြီးတော့လွယ်လွယ်ပြောမယ်ဆိုရင်ဘလက်ကာရလုပ်ပြီးတော့သူ့ဘဝပြေပြောင်းဖြစ်လိုက်အဲ့တော့တမီးရသူ့ဖြစ်ကောက်ဂျူလီယာကိုလှမ်းပြီးကြောက်ကြပမာရှိတာလေဒီမော်လို့ပမာရှိတာနော်ဟိုဘက်စပိန်နိုင်ငံကဂျီဘရော့တာကြီးနဲ့ကြာကြီးဖြတ်သွားမှာဟိုဘက်ကိုကြောက်အဲ့တော့ကဘာပထူကြီးဘာကြီးတင်မဲ့တမိုင်းကြီးဘာကြီးတင်မဲ့ဆိုရင်လေအစ္စရာရဲ့တမိုင်းကကဘာပါအလှဆင်ထားတဲ့ဆိုတာကိုနော်သိသွားပါဆိုလို့ဖုံးထားတယ်အကွက်ကြီးရှိတယ်နော်ဒါကြောင့်မို့တော့ဒေါ်လာတန်းထုံးကသမိုင်းဘာကြောင့်ပင်ရလဲမအအောင်ပင်ရနော်မစင်သေးရဲအလိုက်လို့ခံရတာတွေရှိစပိန်ကိုမစင်ဒီယာ AD 1492ခုနှစ်အထိအုပ်ချုပ်ခဲ့1492ခုနှစ်မှာဘာစီလိုနာအိုလံပစ်ဆိုတာနော်စပိန်နိုင်ငံမှာကျင်းပခဲ့နော်ကိုလာပြအားကားရတယ်စိတ်ဝင်စားလို့ရှိတယ်တင်နေနော်အဲ့ဒီခါကျတော့တီရှပ်တွေထုတ်တယ်ဘာစီလိုနာအိုလံပစ် 1992 ကျွန်တော်လိုက်ကြည့်တယ်မိုဆလေကလေးတွေလည်းဟာတယောက်ကြည့်လိုက်ဘာစီလိုနာအိုလံပစ် 1992 ဟာတယောက်ကြည့်လိုက်လည်းဘာစီလိုနာအိုလံပစ် 1992 နော်သူကလူငယ်ပေါင်းမယ်ဒီတော့ဝုတ်ဝဲပြီးတော့ဘာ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 နဲ့ဆောက်ကိုချလို့ချာမှမပြီးနော်သူကဒီဘာစီလိုနာအိုလံပစ်ဘာကြောင့်ဖြစ်ပါလဲစပိန်ကနေပြီးတော့အစ္စလာမ်ဘာသာဝင်တွေထွက်သွားပြီ1992ကဘာဘောကုသနေဆိုရင်2500အဲ့2500အောင်ပွဲအထိမ်းအမှတ်နေနေပြပါနော်ကိုရှိရကျော်မစင်နေရပါတယ်ဘာစီလိုနာပုံလားပြ1992ဖတ်ဘိုးဝင်ပြီးတော့ကာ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 နဲ့အာတဲ့ဟုတ်လားကုချလိုက်လို့ချမ်းမှမသိနော်ကိုတပိုင်းကမှမသိတာဘူးပြည်လည်းမဟုတ်ပါနော်ကျွန်တော်မှအဲ့လိုသိရတယ်ကျွန်တော်တို့ကပထမတီးပေးခဲ့တိုင်ပဲနော်ကျွန်တော်တို့ရာခါလာအားတော့ကသင်တန်းနေကြတော့မှာနော်ကျွန်တော်တို့ကတော့သင်လာပါနော်အဲ့မှာဗမာပြည်သားအနေနဲ့ဒီတရားလေးလည်းပြောနော်စင်ကာပူရောက်လာတဲ့အခါကျတော့ဒီဘာသာရအများဆုံးကဒါနဲ့ပတ်သက်ကျွန်တော်အများကြီးလေ့လာပါတယ်စင်ကာပူဒါရောလာကအကြောင်းလာရတော့ Islamic Civilization ဒီလို DVD ကိုတစ်ချက်ပြေးနော်ကျွန်တော်ဈေးသွားမေးကြည့်တော့အာစင်ကာပူဒေါ်လာ50ကျွန်တော်စင်ကာပူကမေးလိုက်50 900နဲ့မြောက်ခါတော့3000ပဲဟာမာဒီဘာ3000ပဲပါရိုက်ပြီးတော့မှာတော့50ရဲ့ချက်ချက်တော့ရပြီဝယ်လို့ပြဒီဘာတော့များတော့မေးပါဝယ်300နဲ့ကောက်ပဲမှာတို့ကြောက်ရတယ်ရှိတယ်အခုထွက်သွားပြီတော့ဆရာမလေးကြလာရင်300နဲ့ကောက်ပဲစကားဘူးက900နဲ့ကောက်ပဲသူတို့ရေးထားတယ်ပေးလိုက်တော့အခုတီးလိုက်တာစဉ်းစားကြည့်နော်ဒါပေမဲ့ဘာတော့တတ်မှာလဲအခုထိကျွန်တော်သိချင်တာတွေများပြီအမှသဘောလားတွေပါကြတယ်တော့ဗျာနော်ဒီလိုမျိုးနော်အပြုတ်လေစကားဘူးရောက်လို့ကျွန်တော်ဒီခွေရတာမှာပြင်မှာကျွန်တော်3သိန်းခွဲပေးတော့ဒီခွေမရတာတကယ်စဉ်းစားကြည့်တန်းတယ်နော်ဒါတို့ကအဲ့ဒီတော့တမရကြီးစာရေးလိုက်ဖယားတိလာကအမျိုးဖြက်စီးလိုက်တယ်ဒုသာရိကနော်အဲ့တော့အဲ့ဒီခက်ခဲ့ရင်ွယ်ရင်းနည်းနည်းလေးပြောပြအဲ့ဒီခက်ကကျွန်သေးစီအခုခက်ကဘုမာဘူခုရင်တော့ဖြစ်တယ်တသက်ကျွန်းတော့ဖြစ်တယ်ဟဲ့လားကြီးလေးတွေဖြစ်တယ်ခုခက်ကလူမျိုးအင်းအားကြီးတဲ့လူပါအင်းအားငယ်တဲ့လူဖမ်းပြီးတော့ကျွန်သေးတဲ့မှာသွားရောက်လို့ရနော်ဘယ်ပြဆိုဘလောက်ဘလောက်ပေါင်းဘလောက်ဘလူးဆိုဘလောက်တရားဝင်ကျွန်သေးစီဒါပဲအဆောင်မဟုတ်ဘူးယူဆော့နဗီကိုကျွန်ဖြစ်ရောက်လာတာလာရစတဲ့မှာပါလာတယ်ဟုတ်တယ်တခင်ကလည်းလိုပဲရှိခဲ့အဲ့တော့တခင်နဲ့ကျွန်းနဲ့ကြားထဲမှာဖွဲ့ကြမှုရရများနော်တခင်လောက်တဲ့လူကကျွန်းကိုအလုပ်တစ်ခုခိုင်းလိုက်ဥမာရေခတ်ခဲ့သွားလို့ပြောလို့နည်းနည်းလေးကြာတာနဲ့တခင်လောက်တဲ့လူကသူတို့မှာကြေလုံးတွေတုတ်တယ်အရန်တက်ထားတာကြောပေါ်နေအောင်ရိုက်တင်အောင်ရိုက်အဲ့ဒီကျွန်းက human right ဆိုတော့တွားတိုင်နေရတယ်မရှိနော်အဲ့ဒီခေဥပဒေအရတခင်ဒီကျွန်းကိုရိုက်ချင်တယ်လို့ရိုက်လို့ရနှိမ့်ဆက်ချင်တယ်လို့နှိမ့်ဆက်လို့ရ
ဥမာလေတဲ့ဘွားရောင်းလိုက်တယ်အဲ့ဒီလေထဲမှာကျွန်းနေရှိတယ်နောက်ဝယ်တဲ့လူကလေဝယ်နေအဲ့ဒီကျွန်းနေပါတစ်ခါရဲ့ခေါ်သွားသူကလည်းဆက်ပြီးတော့နှိပ်ဆက်လို့ရအဲ့လိုခြေနေမျိုးဒါဆိုလို့ရှိရင်အသက်ဆိုတဲ့တရားမှတ်တာအဲ့ဒီနိုင်ငံမှာစိတ်တုံးနေတာဟောဟုတ်တယ်မလားဘယင်ဆိုတဲ့လူကလည်းကိုယ့်ရဲ့လက်အောက်ခံကိုယ့်မြေးအရွယ်လောက်ရှိတဲ့တမီးကိုတမီးချင်းမဆာပါနဲ့ပါလို့လေဖြည့်စည်းဖို့ဖြည့်စည်းရဲ့ဒီအဲ့လိုပါဖြစ်တဲ့အခါကျတော့ပေါ့ပြူမြန်တရင်ကြတော့သူကမစနေခရီးပါဘူးလမ်းစာပြီးတော့နော်ဒီမှာဒီလိုဒီလိုမျိုးဘာသာသူချင်းချင်းနဲ့နှိမ့်ဆက်တယ်နော်အဲ့ကကသူကအောက်ကလူနဲ့နှိမ့်ဆက်တယ်သူချင်းသူချင်းများကနေလို့မရဘူးကျွန်တော်ကဘဏီပါပါညာဆိုတော့ဟိုချက်ချင်းတော့မကိုကြည့်သေးဘူးတစ္ဆာပေါ့ပါပါလားမသိဘူးနော်ကိုဘက်ကနေလာတော့အဝေးလာမိုက်ထောင်ချီပြီးတော့လာဒီဘက်ဒီမီတာလက်တိုင်းနဲ့ပူပြီးတော့စပိတ်တော့အဲ့လိုကတစ္ဆာပေါ့တယ်ဆိုလို့ရှိရင်အဲ့ဒီမစင်နီယာဒေဆင်းမလိုက်တာမတူဘူးလားတူတယ်နော်အဲ့တော့ဒုသာလေးကဒီကောက်ကျူတရားဘာစဉ်းစားလဲဆိုတော့အရင်ဆုံးငါတမီးကိုငါလက်ထဲမှာပြခေါ်ဖို့အရေးကြီးတယ်နော်အဲ့တော့ဗကန်ခုသွားတယ်မယူတော့သွားလျှောက်တယ်ဘလူလာလေးရဲ့အမေကတတော်လေးမကြမ်းမှမဖြစ်နေတယ်ဒီတောင်းအောင်ကြော်နိုင်မှာမဟုတ်ဘူးမသိခင်သူတမီးကိုတွေ့ခင်တယ်လို့ပြောရဲနော်ကျွန်တော်တမီးလေးခေါ်ခွင့်ပေးပါနော်ဘယ်လိုသားလေးလုံလိုက်တဲ့ကိစ္စတွေအားလုံးလူမဆန်တဲ့လောက်တွေအားလုံးတော့တိကျအောင်ဆောင်နေလူသားလေးကလည်းဟာငါလုံထားတဲ့အကွက်နော်ဒီကောင်လည်းမသိဘူးဟာခုနကသဘောပေါက်တဲ့လူတွေတော့ခဏပြေးခေါ်တော့ပေါ်သွားတယ်ပေါ်သွားအဲ့ဒီအချိန်မှာဂျီဘလတာကြီးလက်ကြအခြေသုံးနေရာကို၉မိုင်ကျဲတယ်နော်ပြန်လေရံကုန်တလာတော့ပရိမစီကဘူးတဲ့လူတွေအားကြီးကြောက်ပါမှာရင်ပူလိုက်နော်အဲအဲ့ဒါလည်းပြောမယ်နော်ဒါဆိုပရမကခလေးမျိုးရေပူးလက်တင်ပေးတယ်ရင်စီရတဲ့ပေးတဲ့ညာတဲ့ညာပြည့်တဲ့တင်ပေးတဲ့အဲ့ဒီအဖြစ်ရှိတယ်ဒါဆိုလာလိုက်ရေကူးတဲ့နော်အဲ့ဒီဆက်လက်ကြအောင်လုပ်တာကျွန်တော်မေးမယ်ဟာဒီလည်းတို့စီရမှာဒါကြောက်တယ်နော်ဘုခိကတော့ဒါစစ်ပညာခေါ်တာပေါ့နော်အများလုံးသွားနိုင်ပေါ်ပါလေမြင်းစီးခေါ်တာပေါ့ဒီနေ့ကျဆိုတော့ပါလေမော်တော်ဆိုင်ကယ်စီးရုံကားမောင်းလို့ဒါတွေတင်ပေးရမယ်ဘုခလေးတွေနော်ဒါဆိုလာတော့သူကနေသူပြောတာပေါ့ရေကူးလက်တာမြင်းစီးလက်တာညာပြည့်လက်တာခြေကစစ်ပညာလက်တာအဲ့ဆက်ကတော့လေရှိတယ်နော်ဒါလေးလည်းကောင်းနေထက်တာလို့ပြောတယ်အဲ့ဒီကတော့သူသမီးကိုနော်မိဘကသာသမီးကိုချက်တယ်ကိုယ်ပိုင်တော့မိုးလက်တွေလည်းသွားတာမိုးတက်နေပြီးကြာနေတယ်ဒါပေမဲ့သမီးရေးဆိုတော့ဘယ်ရဘယ်ဖေးမဆိုကိုယ်သမီးချက်တာဘယ်မင်းဆိုကိုယ်သာသမီးချက်တာပဲသွားခေါ်လာဒီဘက်လည်းရောက်ရောက်ပါအဲ့လိုလမ်းကိုကြည့်တော့မင်းစိတ်ချလို့မရဘူးမင်းရင်ဆုံးစပြီးတော့ကျင်ညာသမီးမညာဒေါ်လာနေပါဘူးဆိုတော့သူကနေစပြီးတော့နော်အဲ့ဒါဆက်သွားပြီးနိုင်တဲ့ဒါဒီမော်ရိုကိုရှိတဲ့စပင်ရဲ့အထုတ်မှုရှိတဲ့အခြေအနေเนาะအဲ့ဒီခါကျတော့အဲ့ဒီသားရဲမှာသူကအယုံပုံကံရဆိုပြီးတော့သူကတိုက်ပြီးတော့ဥစားလို့သူ့ကိုယုံကြည်စိတ်ချလောက်တဲ့အချိန်ကြာမှာเนาะမွတ်စလင်ခလီဖာနေသွားလိုက်တဲ့ဇီယတ်ဆိုတဲ့เนาะစစ်သူကြီးကိုဖယ်လို့တက်လိုက်တယ်เนาะဘယ်လိုပြောမှန်းဆိုရင်ရှားပြောမှန်းနဲ့ဆိုစိတ်ကျတော့ဒီလိုပြောလို့ရအောင်เนาะအဲ့ဒီကိုတက်လိုက်ဒါလေးပင်ဇီယတ်ကလည်းအော်တေဝော်ရီနဲ့စပိန်ကြီးလက်ကြောက်ဂျီဘရတာကြီးလက်ကြောက်ဖြတ်ပြီးတော့စပိန်နိုင်ငံကိုရောက်တယ်။ရောက်လာတဲ့အခါကျအဲ့မှာကြောက်သုံးလေးရှိတယ်။အဲ့ဒီကြောက်သုံးလေးပေါ်လာတယ်။သူကရောက်ရောက်ချင်းပဲဘယင်းကအောင်ပြတ်တယ်ဆိုတော့နောက်ကျတယ်နော်။သူကလည်းလုပ်တယ်။စီလာတဲ့တေဝော်ရီအားလုံးကြီးချွတ်ပြစီမဲ့။အဲ့တော့ဟိုခိတ္တဆက်ကြောင်းသွားလို့ရှိရင်သူကဗုဒ္ဓနဲ့ပါတယ်။ဘုတိလည်းပါလိုက်တယ်မှာနော်။အီမမ်လည်းပါတယ်။ဘုဆေစတားရီဆိုလားဆက်တိုက်နေတယ်ဆိုလားပါတယ်နော်။စတဲ့နေဘူးဖတ်တော့ကုရအန်မှာရှိတယ်နော်လူပါတတော်တော်ကြီးချိန်ချင်းပြောဖတ်တာမတ်တ်မတ်တော့ပဲချိန်မျိုးနဲ့ချိန်နေမျိုးမှမလို့လက်နဲ့ပြောသာဒီအားရရသိနိုင်တယ်နော်အဲ့တော့အမဆရာကြီးပါဆရာကြီးဟာကိုနိုင်ကိုနေတဲ့နိုင်ငံနဲ့လည်းအဝေးကြီးတင်ဖို့ပြီးရှုပ်လိုက်ပြီနော်ရှုပ်သွားလို့ရှိရင်ဘယ်လိုလုပ်မလဲဘယ်လိုပြပြေးမလဲပေါ့နော်အဲ့ခါကျတော့သူကရဲတော့မိကုန်းပေးတာနော်အဲ့မိကုန်းကလည်းအခြေရွယ်စိတ်ဝင်စားပြတယ်ကောင်းတယ်သွားရဲဆိုတော့ morning star လို့တောက်တယ်လို့ပေါ့နော်ဝတ်စမိုင်းဝတ်သွားရည်ကိုလည်းမှာပါတယ်နော်အဲဒီလိုလှတဲ့နာမည်လေးကိုဒီသွားရည်ကိုသူ့မြန်ပေးတာအဲ့တော့မွတ်စလင်နိုင်ငံဒီမှာကြတော့အဲ့လိုကဘာအစ္စလာမ်ပိုင်းမျိုးဒီထဲကိုတေးချတဲ့တာနော်အခုမဒရဆာဒီမှာတော့အဲ့လိုမသေးဘူးပေါ့အားလိုက်တော့မှလည်းမသေးဘူးနော်အဲ့တော့မသိတာပုံမှန်ဆိုလို့ရှိရင်မွတ်စလင်နိုင်ငံဒီမှာသွားရည်ပင်တရားဆိုတော့ညာအိပ်ရောက်တယ်မိဘတွေကသာသမီတွေကိုပြောတဲ့ပုံမြင်ထဲမှာဒီသူရဲ့ကောင်သွားရည်အကြောင်းကျရက်ပြောနော်ကျွန်တော်ကိုယ်တိုင်ကျွန်တော်မိတယောက်ကိုသွားရည်လို့နာမည်ပေးတာသူအားကြတယ်နော်morning star ဟာကိုရဲတော့မဲ့ပြတာအရိယတော့အကြောက်တော့ဘွာဟာဒီလိုမလာခင်မှာဆွလာဘီမဲ့မဲ့တယ်ဟာဒီမဲ့ထဲမှာဆွရဲပါမှာဆွာပါလေးလေးရှိတယ်မင်းဒီကိုချီတက်ဆိုပြီးတော့နော်အမိတ်ပြေးတယ်သူသိတယ်သူနိုင်တယ်ဆိုတော့သိသွားပြီနော်တကယ်
အလားနဲ့အလားဆိုပုံမှာအချစ်ထားတဲ့နေရာအလားတူတွေ့တယ်เนาะအဲ့တော့အဲ့ဒီနေရာကိုဒီဘရော့တာရေးရပြားလို့เนาะသမိုင်း၆နေเนาะအာဘွေကိုခါတယ်เนาะဒီပိုင်းဒီမှာကမ္ဘာမြေပုံကြည့်လို့ရှိရင်ဒီဘရော့တာလို့တွေ့တယ်။တရိပ်ရဲ့ဇီယက်ကအဲဒီစပိန်ကန်ဂျီယာကျောက်တုံးပေါ်မှာတက်ပြီးတော့မိငုံပြောတဲ့အတွက်အဲ့ဒါကိုဂျပလီတွာရေးကျောက်ဆောင်လို့ခေါ်တယ်။နော်။ဒါပဲလို့နောက်တိုင်းသားတွေကကမ္ဘာကြီးပြမှုသပိုင်းမှာဆိုသူတို့ပဲအမြဲဥတယ်ဆိုပြီးမလုပ်လိုက်တဲ့ဒီဘရော့တာကြီးလည်းကျောက်လို့ကြောက်လိုက်။ကြောက်လိုက်တဲ့အခါကျတော့ဒီဘရော့တာကြီးလည်းကြောက်လို့ဒီဘရော့တာကျောက်ဆောင်တော့အဲ့မှာရှိတယ်။အစ်စတဲ့ဘာမှမပတ်သက်ဘူးဖြစ်တာ။အစ်စတမိုင်းနဲ့ဘာမှမပတ်သက်တယ်လို့လည်းဖြစ်သွားနော်ဟုတ်လားစပိန်မှာရှိတဲ့မွတ်စလင်တွေကိုသူတို့ကစပိန်မွတ်စလင်လို့ခေါ်လို့ရှိရင်နောက်လာနောက်သားတမိုင်းဖတ်တဲ့ကတိမာဆိုလို့ဝေါ်ဟာရီထွေလိုက် MOOR ဘူဝစပိန်နိုင်ငံတမိုင်းဖတ်ရတာတွေ့လိမ့်ဒါပေမဲ့ MOOR ဘူဝဆိုတာအစ်စနဲ့ဘာမှမပတ်သက်ဘူးစနဲ့ဘာမှမပတ်သက်ဘူးလို့အဲ့လိုပဲဖြစ်မယ်နော်ဖြောက်လိုက်တာတမင်ဖြစ်ရလို့လုပ်ထားတာနော်အဲ့ဒါနိုင်ငံတော်မှာရှိတယ်ငမနိုင်ငံမှာလည်းရှိတယ်တော့သတော်ရစတမိုင်းတော်မှာမှတ်တယ်ပြီးဒီဥစဉ်ရတမိုင်းအဖက်မခါဘူးကဘာမှလည်းဖြောက်ခံတာဖြောက်ခံတာရှိတယ်အဲ့ဒါဒီလိုလို့ဟာနောက်တစ်ခါစာလာစင်လို့ခေါ်အဲ့ဒါစပိန်မွတ်စလင်တွေကိုခေါ်တဲ့ခေါ်စာလာစင်ဆိုတာစပိန်ယမွတ်စလင်မှာဘူးဆိုတာစပိန်ယမွတ်စလင်မှာဆိုတော့မသိအဲ့တမိုင်းဖတ်တဲ့သူကဥစဉ်နဲ့ဘာမှဆိုင်ဘူးစာနဲ့ဘာမှဆိုင်ဘူးအဲ့လိုထင်သွားမှာပေါ့မဟုတ်လားအဲ့လိုထင်အောင်လည်းလုပ်ပါအဲ့လိုကိုဖြောက်လိုက်နော်အမိုင်းကိုစာနာပါတယ်လို့စနေပါတယ်တမိုင်းကြီးဖြောက်တယ်ကွာခေတ်ဆက်ဆက်ရှိခဲ့နိုင်ငံကပါလည်းရှိခဲ့ကျွန်တော်စပါလည်းရှိအဲ့ဒါတွေပြီးဖို့လိုတယ်အဲ့ဒါတွေကိုအများမဆင်းနေသိအောင်သူတွေနေကြတဲ့ချင်းနေသိအောင်ပေါ်ပြပေးလို့နော်နောက်ဒုတိယလမ်းကြောင်းစစ်စတီနဲ့အီတလီတောင်ပိုင်းရအဲ့တော့မွတ်စလင်တွေကအီမန်လည်းရှိမယ်တကဝါလည်းရှိမယ်ဆိုရင်အုတ်ချုပ်ကြီးအာနာမင်းတို့ရဲ့ခြေထောက်အောက်ကိုရောက်လာမယ်တဲ့ဟိုလားအားရတယ်အဲ့ဒီမှာဆိုလို့မပြောတော့เนาะကျွန်တော်တို့လည်းဒီကျွန်တော်တို့လက်ရှိဒုက္ခတွေပြည့်စုံနေရတဲ့နိုင်ငံတွေထဲမှာကျွန်တော်တို့ရဲ့အခြေအနေတွေအလားတက်အလားတူကြိုက်တဲ့အခြေအနေတွေကျွန်တော်တို့ကအရေးသွေးတွေတိုးထောင်နိုင်မယ်ဆိုလို့ရှိရင်တို့ကိုယ်တိုင်လာပြီးပြေးမယ်เนาะအဲ့လိုပေးတဲ့တပိုင်းနေတယ်ကျွန်တော်တို့ထောက်ပြရပြီ။ဟောဒါမှကျွန်တော်ရတဲ့အခြေအနေမှာဒါတွေပြောနေပြီးမှာပေါ့เนาะအဲ့တော့ကျွန်တော်ပြောတော့เนาะနှိမ့်မယ်။ဟောဒါတတိယလမ်းကြောင်းကွန်စတန်တီနိုပယ်နဲ့ခရူစိတ်စပွဲတွေကြောင်း1096ပါနေ1094ခုကြာနော်အဲ့လိုခရုစိတ်ဖြစ်ွယ်ဖြစ်တော့မှရေပွေးသုံးရမှာလို့စက်တာသုံးရမှာလို့ရေချိုးရမှာလို့ဒီအနောက်တိုင်းသားတွေသိတယ်ဘယ်လိုပြန်နေသိတယ်ဆိုဆရာနေနာလားလို့နေနော်အစ္စလာမ်ကတော်ဟာရက်တာပဲရဲ့ဆရာအစွန်ပေါ်ရဲ့ဆရာအစွန်လာပါနေတဲ့အမွှေးနာနာပြည့်တဲ့ပြည်ဟုတ်တယ်နော်အစ္စလာမ်ကလည်းဆရာမအရမ်းမပါဘူးလားပါနေနေထားတာလေနော်မှန်မှန်ကျွန်တော်ငငယ်ရတယ်မပါတဲ့နော်ဂျန်မတ်တော့မှဒေါနာမနေနေလာပြီးတော့ထားတာတပည့်မနေနေထားတာလေမပါတဲ့လူပွေးနေတာအရသာငါဒီပါရဲ့ခါကြတော့တင်ပွေးလေးတွေမိရှုပ်ပြီးထားတာနော်။မာပြီးကြတော့တော့ဘာမှမထည့်ရတော့ဘူးလည်းမထည့်ရတော့ပြန်ထည့်သွား။ဒီနေပွေးတွေတော့ကိုယ်သားလေးကြတော့မဲအနံ့တော်လေးတွေထွက်တဲ့ဥစ္စာလေးတွေချက်တာနော်။ဟိုပဏိတဲ့ကြောင့်အရှားပါတာလို့ပြောလာတော့နေနော်။အင်းကြတော့လေဒါလည်းတော့ဒါလည်းတော့အေကအေကအဲ့လိုအနံ့လေးပွေးတွေကိုလောက်ထားလို့ပလင်းလေးတွေလုံးလုံးထည့်ကြတယ်နော်။ရုပ်လေးပါလေးနဲ့တော့ပါ။ဒါပေမဲ့အဲ့ဒီပွေးနတ်တာကြိုက်တဲ့ဆွနက်ကသူ့ဆရာလားသူ့ဆရာလားဘယ်ရရလဲနောက်တိုင်းကားတွေကဘယ်လဲဆရာသူ့စိတ်ရှိပွဲမှာမစင်းနေပြရရဲဆက်ပြတယ်အဲ့တော့မှတို့တိုက်ကြတာနော်ရေချိုးတာအမင်္ဂလာလို့အဲ့တော့မတို့ကယုံကြည်တဲ့အချိန်မစင်မအားဘာမှပေါမမရှိရင်ဘာမှမသွားလို့မမြင်ရဟုတ်တယ်နော်လည်းတော့ယုံရှိနောက်တရမွန်လောက်ရမယ်ဒီလိုပြောတာနော်အဲ့ဒါလေးသိဖို့လိုတာနော်အဲ့တော့အဲ့ဒီဖြစ်တော့ပုံယဟန်းမင်းကြီးဘုကေပုံယဟန်းမင်းကြီးရှိတယ်ပုံယဟန်းမင်းကြီးပါလေများတွေကမလာသာတင်ရတယ်ဆိုတော့အဲ့ဒီစပိန်နိုင်ငံကတက်ကူတွေမှာလာပြီးတော့စာပေရနော်အဲ့ဒီတမိုင်းလူပါဖြစ်သွားတယ်ကြောင်းမြန်ဖြစ်သွားစပိန်နိုင်ငံမှာကော်ဒူဘာဂရေနဒါတိုလီဒိုဆိုပြီးတော့မျိုးကြီးတွေအဲ့ဒီမျိုးကြီးသုံးမျိုးလုံးမှာတက်ကူကြီးတွေအဲ့ဒီတက်ကူကဘာအရရက်ကဥရောပတိုက်သားတွေရောနော်ကဘာအရရက်ကလာပြီးတော့ကဘာပေါ်မှာအမြင့်ဆုံးဝိဇ္ဇာသိက္ခာပညာရက်တွေတက်ချင်တယ်ပြင်ချင်တယ်ဆိုအဲ့တက်ကူတွေလာနော်အဲ့တက်ကူမှာဘယ်ဘာသာစကားနဲ့ပြင်လဲဆိုအာရဗီဘာသာစကားနဲ့
ဒီနေ့ကဘာမှာအမြင့်ဆုံးဘာသာရပ်တွေသင်ခြင်း Oxford Cambridge ရေးတက်ကသူသွားဗာနဲ့သင်ရတယ်အင်္ဂလိပ်နဲ့သင်ရတယ်တို့ချေရအမြင့်ဆုံးပညာရှင်ဆိုခြင်းမစင်နီယာတက်ကသူလားဗာနဲ့သင်ရတယ်အရိဘာသာစကားနဲ့သင်ရတယ်ဟောအဲ့လိုပညာရှင်ကကြားပါမစင်နီယာဟောနောက်ဆောက်ကြားနော်အခုအနိဋ္ဌာအမိကြားလို့ဆိုတော့လေပညာရှင်နဲ့ပတ်သက်ပြီးတော့သင်ကြားလို့ကြားနော်အဲ့တော့အဲ့တက်ကသူရေးမှာဘောဦးရေးရှိတယ်အဲ့ဒီဘောဦးရေးမှာစာရအများကြီးကြီးတာအဘာကြီးတို့ရဲ့တိုင်းလေးခုနဲ့ဖောက်ပါလားပညာရှိတွေရဲ့ပညာအုပ်ချုပ်တဲ့လူတွေရဲ့နော်မြင့်ကျက်တရားနဲ့အုပ်ချုပ်မှုတတိရှိတဲ့လူတွေရဲ့သူရတတိတတိပြတိနဲ့နော်နောက်တစ်ခုကတကောဝါရှိတဲ့လူတွေသူတော်တွေရဲ့သီလတပါးတွေအဲ့ဒီလေးခုနဲ့အဘာကြီးကိုဖောက်ပါလားဘယ်နိုင်ငံဘယ်ဒေသဘယ်ရွာဘယ်ကမ္ဘာမှာဆိုအဲ့ဒီလေးခုတွေကတိုင်းတိုင်းရော့တယ်ဆိုတာပြောတယ်တရားမျှတမှုမရှိရင်ဖြစ်ချင်တာဖြစ်နော်ဒီလားတမားရင်ရှိရင်ဖြစ်ချင်တာဖြစ်ပြီလေဘုနာဒီနာပါလို့တော့ကြိုးပါမှာလက်လေးကြောက်ရွာတယ်လို့ထင်နိုင်အောင်ခလေးလေးကြောက်ပါတယ်နော်အရေးအကြီးဆုံးလေးခုကိုအဲ့ဒီကတ္တရရဲ့ဘောရတယ်ကြီးရတယ်နော်ဒါကြောင့်မို့တောက်ကြတယ်ကဲအင်းနဲ့လာရမှုဘယ်အသလီဝရေစာအင်းနဲ့လာရမှုဘယ်အသလီဝရေစာအပတ်တိုင်းပတ်တိုင်းပြောနေတာသူကတော့သာဆုံးဘာကြောင့်အဲ့ဒါနှက်နှက်ပါလဲဒါကုရမ်ရဲ့တကားဂျန်နဲ့ဧစာနော်အဲ့ဒါဒီပြီးဖို့လိုအပ်တယ်နော်တပည့်လိလာဖို့လိုအပ်တယ်ဂျန်ဂျန်ပြတ်ပြတ်ဘောရထဲမှာဆွဲယူပြီးတော့တော့ချဖို့ရတယ်။ကောင်းတဲ့ကိစ္စတွေအားလုံး small လာ။တော့ပြီးတော့တော့မစင်တယောက်ရဲ့ဘွားကိုရက်တည်တယ်။နော်။အဲ့ဒါလေးသတိထားဖို့ရအောင်နော်။အဲ့တော့အဲ့ဒီပေါ်လို့ပါမြို့မှာပဲကုလားမတ်ကကျောင်းလာတဲ့တာတက္ကသိုလ်ကျောင်းလာ။တစ်တဲ့အချိန်ကျတော့အဲ့ဒီတက္ကသိုလ်ကကဘာကြီးလုံးပါတယ်ဆိုကဘာလုံးမြေပုံနဲ့တင်နေတဲ့အချိန်အဲ့ဒီအချိန်မှာအနောက်တိုင်းတိုင်းကကဘာပြားပါတယ်။နော်။ကဘာကြီးလုံးပါတယ်ပြောမှာဖြစ်တယ်။အရာရောရောက်ပါတယ်။အဲ့ဒီကြောင့်ပြီလေသိတယ်မလား။တော်တော်ဘလူးလုံးလုံးပါမညာလို့ဆိုအရှင်လက်လက်ပြီးပြင်ချုပ်ခါရတယ်အဲ့ချိန်မှာမစင်နေရကဘာကြီးလုံးနဲ့လို့ပြောတာနော်ဒီမှာဘုံဒီပါကဘာကြီးလုံးနဲ့လို့ပြောကဘာကြီးလုံးနဲ့ပြောဘုဘုဆဝံတစ်ခုတည်းရှိတယ်ဘုဘုဆဝံတစ်ခုတည်းရှိတဲ့အတွက်ဘယ်အရက်ဒေသအသားမြင်နေတဲ့ကဘာလို့အမြင်နေလို့တတ်ပါ့မယ်ဒါပေမဲ့အခုဘာဖြစ်လဲလေးလေဘုသူပြတ်တဲ့အတွက်အခုဟန်ဒီပါရဟန်ဒီဓမ္မတပဲကြံခဲ့တယ်နော်ကဘာကြီးမှာဘုဘုဆဝံတစ်ခုတည်းရှိတယ်ဆိုတော့ဓမ္မတကိုအထိုင်မှယူရင်ဘာဒီမှာသာပြတ်တာမှာပဲပတ်ပြီးတော့ရပ်ပြည့်စရာရှိပါလားနော်အလေးရရင်လည်းရကျွန်တော်မြင်ရတော့ပါကစ္စတန်လာမင်းနဲ့တင်းကြရဒီဝါဒီသာသာတော့အာအစ်ပဲနော်ဟိုကမလေးရှားသားရဲ့ကမီဒီယာအစ်ဖြစ်တယ်ကျွန်တော်တို့ရှင်ပါဆလာမီးကမာပြရတာဟိုဒီမခွဲရလေကျန်နေမခွဲရလေစပိုင်ရမလို့အားလေအဲ့ဒါလေးဖြစ်တယ်နေရတော့ပါတယ်ဖြစ်တယ်နော်အစကဘုရားဆက်တယ်အခုဆိုကာတာပေါ့နော်ဘေးရဘေးရပါတယ်အဲ့တော့ပေကာတော့ရှိပြီးသားလည်းလေပေကာတော့လွယ်ရောက်ပြီလားဒါပေမဲ့ဖဲရလို့လိုက်တယ်ရပြောက်လို့ထားတယ်တဲ့ကတော့တော့ဖြစ်ဘူးအဲ့ဒါလေးလည်းဒီလိုတို့ပါပါနော်အဲ့ခါကျတော့ဘလဘကဘာလုံးနဲ့တင်ရတော့ဟာကဘာကြီးကလုံးနဲ့ဆိုလို့ရှိရင်ငါဒီညာဆပြီးတော့ထွက်သွားပြီဒီလိုပိုက်ငါအမလာနေပြန်ရောက်မှာပဲသူတိပြီးတော့တော့ဘာလုံးနဲ့သွားရဲ့နဲ့အမေရိကတိုက်တွေ့တယ်နော်ဒါကြောင့်သူတို့အရင်ကအမေရိကတိုက်ကိုအာရမဆိုတဲ့နေရာတွေ့ပြီနော်အဲ့ဒါတော့အပိုင်းကြီးတယ်မှာဖြောက်ထားတယ်နော်အစ္စလာမ်ရဲ့အပိုင်းကလားအဲ့ဒါလေးဒီနေ့ပြောပြတာကြံကြီးဆိုပြီးတော့နော်တရုတ်ကျုပ်တို့ဒီတယောက်ရှိတယ်သူရဲ့တင်းမောကနော်ဘုလားပါရဲ့တင်းမောရဲ့အစပေါင်းများစွာကြီးရယ်ရာနဲ့ချီရဲ့တင်းမောသားတွေနဲ့သူကအဲ့လိုကဗတ်ပင်လယ်ပြင်ကိုစုံစမ်းသွားလာတယ်နော်အချင်းတော်အားရှာတချို့တခါလေကြည့်ကျွန်တော်တို့ဒီ TV အစီအစဉ်တွေမှာရဲ့မှာကြံဟိအကြောင်းပြသက်သူတွေတော်တယ်ဒီတွေ့တွေ့နော်အချင်းတော်အားရှာကိုအစ္စလာမ်ရောက်ရှိပုံမှာအဲ့ဒီကြံဟိဆိုရယ်မွတ်စလင်စစ်ဘုတို့ဒီအကြောင်းတွေပေါ့နော်ဒီတပ်ဖို့ပြီးတော့သူ့ရဲ့အကြောင်းလေးဒီဘုလားပါရဲ့စောအဘလောက်ဆိုတော့ရာချီပြီးတော့ဆိုတော့ဟာဒါကသူ့နောက်မှာဒီအင်ပါယာရှင်ဖြစ်လာတဲ့အင်ပါယာရှင်ကတစ်ချက်လို့အမိတ်ရေချောင်းသွားလာလို့အာမပြီးတော့ဘူးဆိုတော့အမိတ်ထုတ်လိုက်တဲ့အခါကျတော့လူကတက်သွားတယ်အမေရိကလိုကတော့ဒီချောင်းမှာစူပါပါဝါဖြစ်တယ်နော်ဘုဆေရရလာရတာနဲ့လက်လွတ်လွတ်သွားဈာပိကထိနိုင်နော်အဲ့မှာတော့ပါလဲဆိုလို့ရှိရင်အရေးကြီးပြီးမှာဈာပိရလာနေပတ်သက်မှာအကြီးကားသာပေါ့မသာပေါ့မှမြင်နေတယ်နော်ဒီနေ့နော်ဝယ်လက်တက်လိုက်တော့အကုန်လုံးထားတယ်ဝယ်ပြကြအောင်နော်အဲ့တော့ထောင်ပြပုဇက်ပြင်ပါလိုက်ဓာတ်တက်တွေဝယ်လာနော်အဲ့ဒီအဒူရာမန်ဆိုတဲ့ခလီဖာသူ့ကော်ဒူဘာနတ်တို့ဓာတ်တော်ကြီးပဲအလ်ဟမ်ဒရာဆိုတဲ့နတ်တော်ကြီးပဲတက်ပြီးပြီးတော့မြိတ်တွေကြအမေလုံးတဲ့လူကဗမာစကားနဲ့ပြောရင်နော်နော်ဒီအခုမှပါမြိတ်တွေကြတယ်ထမင်းမျိုးဝတ်တော်ဆိုပြီးပြောတာဟာချတော့ညာမျိုးချဘာလဲသူကတက်ပြီးပြီးတော့ဓာတ်ပြေမြိတ်တွေကြဒီမလေးရှားမှာရှိသမျှဝိတုကပညာတွေပြတာအားလုံးကော်ဒူဘာမှာရှိတဲ့လက်ရည်။နော်ကျွန်တော်တို့မှာစာပေဟောပြောလာလို့ကျွန်တော်ပြောပြမှာ
is check လို့เนาะခင်ဗျားသွားခဲ့တဲ့ဒီမစစ်စစ်နဂရာတို့ခင်ဗျားတွေ့မယ်ဟုတ်တယ်လားအနုပန်းနေနဲ့เนาะဒီတောင်ဘက်တောင်ဘက်နေနဲ့အရဗီလက်ရာလေးနေနဲ့မဟာဒီမိုဟာမက်က7ရာစုကမွတ်စလင်တွေဝိဇ္ဇာပိဋကပညာရည်တွေထဲမှာကျင်းပြီးတော့ကဘာဝလို့ဥစားခဲ့တယ်ဆိုတော့ပြန်ပြီးတော့သင်္ကားလာတယ်เนาะ is check ဆိုရဲဒေါက်တာမြင့်သိန်းပြေးကြည့်ယူတဲ့အဲ့တက်သူတွေတော့ကြည့်အလားတလားနန်းတော်တွေကလည်းချင်းသေးကိုပေါ့နှာခေါင်းထဲကနေရေထွက်နေတာတွေဘလုံးမင်းလေးတွေအားလုံးသွားပြေးမယ်အဲ့ဒီမှာဆောက်ထားတာတွေအားလုံးအဲ့ဒီပုံကပဲအဲ့ဒီစပယ်ဝန်ကိုစနေအိုးဆိုးတဲ့အချိန်တော့တော့ပုံကပဲမလေးရှားပါသေးတာအဲ့ဒါလေးမမြင်ရပါနဲ့လို့ဒီမလေးရှားမှာနော်စပယ်ခေတ်ကိုမမြင်ရပါနဲ့မလေးရှားကလိုက်ပြီးတော့ကြည့်အစ္စလာမ်ရဲ့အာဂီတက်နော်ကြားလိုက်လို့ဆိုရင်ကျွန်တော်နဲ့ဒေါက်တာမင်းလေးလိုက်ကြည့်ပါနော်နေတဲ့ဝက်ထူတာအောက်ထပ်ကနေပေါ်တက်လို့ညာလေးနော်တော့ကြည့်ကြများလားနော်ကျွန်တော်အဲ့ဒါလေးကနေကြားပါတော့နော်အဲ့တော့တက်သူလေးရှားကြည့်လို့လေးရှားကြည့်တယ်ရှားကြည့်ပြအကုန်လုံးလိုက်လိုက်ကြည့် specialization နဲ့ရောပြပြီးတော့တရုပ်ပေါ်လာတယ်ဥစားလို့အကုန်လုံးတွေ့ရနော်အဲ့ဒီချိန်တော့ရည်ကျဲမှုထုံးလာတော့စပိတ်မယ်တဲ့နော်ဒါနောက်တိုင်းသားတွေရေးတဲ့စာအုပ်နော်ကျွန်တော်သင်လို့ရှိတော့မစီရေးတဲ့ထောက်ထားတဲ့ကျွန်တော်လေးအဲ့လိုလိုက်ကြเนาะဥရောပသားတွေထဲမှာပဲနောက်တိုင်းသားတွေထဲမှာပဲအစွဲကင်းကင်းနဲ့သမိုင်းအမှားကိုမှားတိုင်းပြပြတဲ့ပညာရှင်တွေများတယ်ဓမ္မတော်များပွဲလုံးပြီးတော့နှစ်နေရတော့ကာလာတိုင်းမှာပဲမက္ကာမဒီနာနဲ့တခြားမြို့ကြီးပြည်ကြီးဆေးရုံတွေရှိနေတယ်เนาะဝကြီးမရတဲ့ခီပါရီယာသူတို့ကိုယ်ပိုင်ဆေးရုံတွေတည်ထောင်ပါတယ်အဲ့ဒီမှာလာတက်တဲ့လူမမာเนาะလူမမာကြီးဒီမိတာကဒီနေ့ပြောပြောနေတာเนาะကရုံတာဝန်ယူတယ်အဘိထူကြတာဒုမမာနေ့စီလာနာဆေးုံတရားလို့ရှိတယ်။သူနေကောင်းပြီးတော့သူ့အရက်ဒီသားကိုပြန်သွားရင်ဘာလို့တော့ပဲစားလိုက်ပါလဲ။အရင်ဒီမှာရှိပါလား။လက်သေးရေပြေးတယ်။အရင်ဒီမှာပေးလိုက်တယ်အဲ့ဆေးုံ။အဲ့ဆေးုံတွေထဲမှာပရစိပိနေဆိုင်တာ။နောက်ဒီသားနဲ့ဘူထုံးနဲ့ရှိတယ်စေတသဝိညာဉ်ရှင်တွေ။နော်။ရှင်းချောင်းသားတွေကအဲ့ဒီမှာပရတိကေပွဲရတယ်။ဒီနေ့လက်ရှိဆရာဝန်တွေတုံးနေတဲ့ဖွဲ့စိတ်ကိရိယာတော်တော်များများအဲ့ဒီမွတ်စလင်တွေစပိန်မွတ်စလင်တွေဒီဖြစ်ကြတယ်။နော်။ဆေးုံကြီးကရွေးတယ်ทุกข์ทุกข์ภาเนตุเนาะนี้ปัญญานี้ดลดิเปเนาะอรหีสุเรชื่อปัญญาชื่ออยู่บะเนี่ยซื้อส่งสอดเต็มสอดเฉินเนี่ยเนี่ยล้วยพี่ตัวเนาะยัดกั่ว5ยัดกั่วมาอเมราโรติอยู่จูเนี่ยชี้พี่แล้วเนาะนี่แหละมาท่าท่าแล้วมายัดกั่วแล้วอ้าวเลยบอกมาท่าแล้วพี่ไล่ที่เบอเมราโอ้ด้วยเลยยามๆปุ๊บตัวเลยအဲ့ဒီအတော့ဝင်းကျင်မတက်ဘူး၄ဓုမတက်ဘူးအဲ့ငါမှဆေးုံမဆောက်သူနည်းသူဟာနေတော့သူကသူကဒီပညာဒီလာထားတဲ့တဘာဝတိုင်း၆ယူတော့ပုံလဲမပုတ်ဘူးနောက်လဲမတွေ့ဘူးအဲ့ညာဒီတော့ဝင်းကျင်တန်းချင်းနဲ့ဒီနေရာမှာဆေးုံဆောက်ပါပဲရည်ရည်ခဏဆိုအဲ့လိုဆက်တတ်တော့ဘလို့ဖြစ်သလိုမှာဒီပညာကိုသူအများကြီးသိတယ်ဟာအဲ့ချိန်တော့ဆိုရင်နေအုပ်ချုပ်တဲ့ဒီအန်ဒလူးစီးယားလို့လည်းခေါ်တယ်เนาะစပိန်ကအဲဒီမှာပညာရှင်တွေအများကြီးရှိတယ်အမျိုးသမီးဆရာဝန်တွေပေါ်တူဂါမျိုးသူမျိုးသားတွေတွေပစံတော့เนาะစပက်ရှယ်လစ်တွေအများကြီးရှိတယ်ဘူဂျီတွေလည်းရှိတယ်ကွေးရှင်းလေ့လာတဲ့စာပေပညာတွေเนาะဆယ်မြောင်းကြီးထောက်တာတွေခန္ဓာတွေဆောက်တာတွေဒီမောဆောက်တာရက်ကားပညာကြောက်ခင်းတာတန်ကရိယာနဲ့เนาะဒီလိုလောက်တာတွေအားလုံးပေါ်တူဂါကเนาะထွန်းကားနေတယ်အဲ့ဒီကတော့လန်ဒန်တို့ပဲရစ်တို့ကဘိုးရွာပါတယ်လို့ရှိရှင်ရှင်ဟာချင်းမျက်စိနဲ့တဲ့တော့နားမဓာပြီးတိုင်းမှာမရှိဘူးလေ။ဘယက်နန်းတော်တွေပါလဲ။ဒီမှာကြည့်လိုက်တာကြက်ခိုးအလူးလူးနဲ့ဝဆက်တိုင်းကမှရှိတဲ့အဲ့ဒီမျိုးတွေပြတယ်တက်တူတွေပါညာရ။တန်တန်ရှင်းရှင်းနဲ့ရှိတဲ့လမ်းကြီးကကြောက်ခင်းတာလေ။ဒါပါလေဓာပြီးတိုင်းလည်းရှိတယ်တဲ့။နော်။အဲ့လိုရှင်းနေတယ်။အဲ့လိုရှင်းနေမှလည်းဘုံမလဲပြတာ။နော်။မျက်စိကူတဲ့ပါရမီလည်းရှိတယ်ဒီနေ့မျက်စိအိမ်ခွက်တဲ့ပါတာဆိုတဲ့ကိရိယာကြီးအားလုံးအဲ့မွတ်စလင်တွေနော်သူတို့ရဲ့ဒီကုသိုလ်နေတယ်ကျွန်တော်ဆောကပြောလို့ပဲကုသဆွဲသုံးဆိုတာအစ္စလာမ်ဘာသာနဲ့ထုတ်တာရှေခေမျက်လုံးအိမ်ခွက်စိတ်ကုထုံးဆိုတာနော်အမာအယ်မော်စလီဆိုတာလုံကြတဲ့နှစ်တစ်ထောင်ကျော်လောက်ကရမျက်စိတိမ်လို့ခွဲလာဘူးလည်းသူနည်းတိုင်းမျက်စိတိမ်ခွက်တဲ့နေမှာကိရိယာခဲလိုက်ကိရိယာပေါ်ကျပေါ်လာလို့နော်အခြေခံ basic ကတော့အတူတူပဲနော်ဟုတ်ကဲ့ကပုံရဟမင်းနေလဲစာမတက်ဘူးခုနပြောပြီတော့ပုံရဟမင်းဒီဒီတော့တပါဒီမှာစာလာတယ်စာလာတင်ပြီးပြန်လိုက်ပြန်မှာကဘာလုံးမျိုးကိုင်းယူသွားတယ်နော်ဟိုစနေကသွားပြီးတော့ဆုံးစုလာခါလာရတယ်သူ့ဝိုင်းပြီးတော့ဆန့်တင်တယ်အဲတကယ်ကတော့ပြေးကြည့်ပွဲယူလာတယ်နော်ဆန့်တင်တဲ့အခါကျတော့ပဝိညာသူ့လက်မခံနဲ့ဆန့်တင်လို့သူက
ယူပြီးတော့စိတ်ကြစားဖြစ်ပြီးတော့နော်အယူတစ်ပိုင်းဖြစ်သွားတယ်နော်ခုနကပညာကြီးသူ့ရဲ့ပညာကိုနားမယ်ဆိုစနေပညာဘလောက်မြင့်လဲဆိုတော့ပြန်ပါအဲ့ဒီလိုပြောနော်ခစ်မတ်နိုင်ငံကြီးကဖုန်းကားခဲ့နော်ဒီနေ့အမေရိကန်ပြည်တော်ကြီးကိုကြည့်လိုက်ကမ္ဘာလူကြီးရဲ့600ရာခိုင်နှုန်းနော်ဒါပေမဲ့ကမ္ဘာမှာသတ်သမျှစက္ကူပမာဏရဲ့40ရာခိုင်နှုန်းနော်ကျောက်ပြည်တွင်36ရာခိုင်နှုန်းတော့တာမဏိ25ရာခိုင်နှုန်းတော့ဝါဘုံတို့ချီတို့20ရာခိုင်နှုန်းတော့လေနော်ကမ္ဘာသတ်သမျှတယံသာသာရင်းမြစ်80ရာခိုင်နှုန်းတော့လေအမေရိကန်တော့နေနော်အားကြောင့်မို့လို့ပါဖြစ်တယ်စူပါပါပါရှင်ဟိုခေတ်ကအဲ့လိုကမ္ဘာတယံသာသာရင်းမြစ်တရားလို့ပြောတော့မယ်စပိန်နိုင်ငံတော့ဝိနံမှာပညာရှင်တွေရှိနော်ဘောဓဝါမျိုးတပြုတ်တည်းမှာဆေးရလာတဲ့အတွက်အခမဲ့စာတင်ကြောင်းအဆက်ခွန်ကြောင်းရှိတယ်။အဲ့ချိန်ကဘုရားဟမင်းကြီးလက်မှတ်ထိုးရတဲ့ဆိုရင်ပဲနော်အဲ့ဒါဒီလက်မှတ်ထိုးရတဲ့ဆိုရင်စာတက်တယ်လို့တတ်ပါတယ်။အဲ့ချိန်မှာခလီရောလူကြီးရောပါတယ်အားလုံးစာတက်တယ်အဆက်ခွန်ကြောင်းရှိတယ်။ဟောဘောဓဝါမျိုးနော်မုစလင်ညနောက်ဘုခိကမုစလင်ပညာရှင်များအခုဆိုဖစ်စစ်မေဂျာဇူးမေဂျာမက်စ်မေဂျာโอเคครับมาเสียเนี่ยไซโครวีดิกดอลิซ้วยทรงปัญญาเนี่ยมุสลิมปัญญาเนี่ยเค้าสาบลอกได้เลยบาดายะมีงา6นิ้วตัดเลยงานิ้วแท้ตัดเลยอ่ะสเปเชียลไลซ์ตัดเนาะไอ้นี่ก็ตัดเลยเนาะเออทีละมิลละยี้ជីดาดิเว้ยสําหรับเต็มจักรเนาะไอ้တော့โอเคก็ปัญญาเนี่ยพาจักรเนาะบาปอมนะဆိုလို့ရှင်သူရေးလိုက်တဲ့စာလေးတွေ ਆ လေဓမ္မဓမ္မပညာလာပါတယ်เนาะအခုလောကမှာလုံးလုံးတဲ့အဖွဲ့စည်းလုံးတဲ့ဒေမင်းလုံးတဲ့အနောက်ဆက်ပြီးရှိတယ်။ဒီခါကျတော့စိတ်အားငယ်ကြဆက်မလုပ်ချင်ကြဘူးပါ။ဟုတ်။ဒီရှိတ်စာပြီးဆိုတဲ့184 1200ဘီကက်ဖြင့်ဒီကရက်နဲ့ဆောင်းပြီးတော့ပေါ်ခဲ့တဲ့တော့ပညာရှင်တွေအပြီးမပြီးတဲ့ဘလူးအပေကိုဘလူးမခဲတဲ့မှာပေါ့ဘူးကြီး။ဟုတ်။အဲ့တော့ပုံလုံးလုံးတဲ့ပုံမှန်လုံးတဲ့အနောက်ဆက်ပြီးလာရင်တော့အတီးကြီးလိုပဲခဲတဲ့ပေါ့လို့ပြောတာ။နော်။အဲ့လိုလူတွေလူပညာပြီးတဲ့ဥစ္စာ။နော်။ကျွန်တော်ပါတော့ဒီရှိတ်စာပြီးလို့ပေါ့ပြောနေတယ်။ဗမာပြည်မှာဥပေါ်ဥပြတော့ပေါ်ချက်ထုံးတို့ဗမာဟာတာတွေဗာဒိညာတွေအားလုံးကိုမြင့်ပြုလူလေးတွေအားလုံးကဒီစိတ်စာတွေစီရယူတာဗမာပြည်တော့ပေါ်ဦးဖြစ်သွားတယ်နော်ပေါ်ကားလာဖြစ်သွားတယ်နော်အဲ့လိုမျိုးဖြစ်သွားဒါပေမဲ့ဘူရဲ့ဘူလည်းအစ္စလာမ်စာအုပ်ပညာရှင်တွေရေးခဲ့တာနော်အဲ့တော့ဟိုခိကဗျင်းနေမှာမန္တန်ကြီးလေးခုနဲ့ထောက်မှလာတယ်ဟိုခိကဗျင်းနေရတယ်ဘလောက်ဒီတကွာရှိတယ်တရားမျှတမှုရှိတယ်ဆိုဘယင်တပါအမဲလိုက်ထွက်လာတယ်တဲ့နော်တားပေါ့ညာเกียวซ้ําแห่ตัวเฉยๆเนี่ยซ้ํามาป่าละซ้ํามาป่าละแล้วตัวเนี่ยเนาะดีวินาเนี่ยบ่เบี้ยอหุการงานนี้เปี่ยวบ่เว้นเจียมาซ้าชาถั่วไข่เนี่ยซ้าชาถั่วไข่มาแล้วมาเลยไอ้ซ้าบูซ้าบูเนี่ยตะกามอยู่ล่ะเนี่ยเนาะจักรเนี่ยกูไปพี่รออยู่ล่ะเนี่ยเออหน้ามาชื่อเนี่ยซ้าเลยซ้าแล้วเพชรเพชรอันนี้เนี่ยဒါကြောင့်လာခဲ့ရတာအဲ့ဒါလေးများဗေယျအဆပ်ပေးခဲ့လို့မာနီရလေးလာတဲ့နော်အကြောင်းလို့တက်သူတွေကမှာအရာကတောင်းမှုရေးကြည့်တယ်ဆိုလဲတောက်လေးကြီးတာနော်အဲ့ဒီခေတ်ကဗေယျများလဲအဲ့လိုမျိုးပဲအရာကတောင်းနဲ့ပတ်သက်ပြီးဘယ်လောက်ထိနော်စောင့်ထိန်လဲဆိုလို့ဆိုရင်နော်ဒီစာလေးနည်းနည်းလေးကဘာပတ်စံမေးကြရလဲဒီတိုင်းမှာလို့ဘာဖြစ်မှာမလို့ဗေယျများပြောတယ်ဘာမှအကြမ်းဖက်မှုအားလုံးကအသေးပွဲကစားတာပဲဘာမှမတရားအကြမ်းဖက်မှုအားလုံးကတင်းတင်းမမလေးကစားတာအဲ့ဒီကနေကြည့်ပါလားเนาะဘယင်ကလက်အောင်မြန်သားစီကပန်းမီတလုံးအလကားလူတိုင်းရင်းနေเนาะဘယင်ရဲ့စစ်တီရဲ့ဘက်တွေကပန်းမီဦချိုင်းတစ်ချာတော့ခါတယ်နိုင်တဲ့စီနေနဲ့ဘလုံးလွတ်ယူသွားလိုက်တယ်အဲ့ဒါကြီးကမြင်နေတာကြားနေတာတွေ့နေတာပဲเนาะဘယင်နည်းနည်းလေးယူပါတယ်တော့ဟုတ်တယ်ဟိုချာလုံးမှာเนาะဘာဒီမှာဆိုတော့ပရိုနီလွတ်နာမယ်ကြည့်ရပါတော့ဟုတ်တယ်เนาะအဲ့ဒါလူတော်တော်ပါပါ။ငါဗေဒင်းမရမယုံနဲ့ဗေဒင်းဆရာတူကသူ့ရဲ့သူပြားရတယ်။အိမ်ထဲမှာလူပြားပါထိုင်နေတယ်။အဲ့ဒါလေးပြောပြနေတော့နော်။လူသိမ့်ပြီးတော့လောလောဆယ်ဆယ်ဆဲတယ်။တကောင်မင်းအိုင်နဲ့ခွင့်မပေးပဲဘာလို့ဝင်လာလဲပါညာဆိုပြီးတော့တယောက်ဖတ်တတ်ကြတယ်။အဲ့တော့ဝဏ္ဏီသူတော်စင်နော်။အဲ့တော့အဆက်စာပြည်ထဲမှာဝဏ္ဏီသူတော်စင်အယူတရားလို့လည်းတခါလေးပြောတယ်။နော်။ဘာပြောလဲသူကဒီရုပ်သက်တဲ့မကောက်ဘူး။ငံလောကမှာမြင်တာ။အဲ့တော့ရုပ်လောကတခါလေးသူသိမ့်နာတယ်ခါကြတယ်။မက်မန်ကိုဖယ်လို့တော့ညာ။သူကရောက်လာ။အော်လေရဖြစ်နေတာကိုကြည့်ရအောင်နော်ကို့အိမ်ထဲဝင်လာတဲ့လူရဲ့အကြောင်းမှမသိတဲ့လူကတော့ဂျိုသားလို့လာကြည့်ပြီးတော့အနာကဟောကိဟောနိုင်တယ်ဆိုပြီးတော့ကကြွားနေသေးတယ်အဲ့လိုမျိုးပုံပြင်လေးတွေ
ရားပြည့်ရှိရနော်သေဝင်သားပြရဲကောင်းပါလေကိုလက်လာပြီသလားနော်လေးလာပါစကတပိုင်းနဲ့လေးလာဘယ်ဥစ္စာဆိုလူလေးလာလို့ပြင်ကစ္စံနဲ့ပတ်သက်တဲ့ကြောက်ရရအင်တာမစေဝင်သားပြအောင်နေကိုတို့တယ်အကျိုးရှိတယ်ဆိုတဲ့အကြောင်းလေးပြောနေဒီလိုတို့ပါလေ